သာသနာတော်နှစ်2549ခုနှစ်ကောသတက္ကရာ1365ခုနှစ်ဥဒဝတ္တန္တမောဥဒုမောတွင်ကာလတောတလင်းလာတိကျော်6ရက်2003ခုနှစ်စက်တင်ဘာလ9လပိုင်း16ရက်အင်္ဂါနေ့ညတွင်မန္တလေးတိုင်းမန္တလေးမြို့ဆိုင်ဧတာဆံမြို့နေသီရိဟိမအရှိရက်ွက်အိန္ဒြေသီရိတော်မြတ်ကြီးဤပရဝုံအတွင်ယရဏကရ14ခန်းဓမ္မဗိမာန်တော်ကြီးအတွင်ဆင်းရဲကျင်းပပြုလုပ်အပ်သောအိန္ဒြေသီရိတော်မြတ်ကြီးအားဆောက်ရှောက်ကြကုန်သောဂောဘကအဖွဲ့သူအဖွဲ့သားများယရဏကရ14ခန်းဓမ္မဗိမာန်တော်ကြီးဤဝေယဝတ်စာကိုဆောင်ရွက်ကြကုန်သောအဖွဲ့သူအဖွဲ့သားများယနေ့ညဓမ္မပူဇာမတိအလူရှင်အနေအဖြင့်ကွယ်လွန်သူသာသမိတို့၏အနန္တဂုဏ်အင်ကျေးဇူးရှင်ဖြစ်တဲ့မိခင်ကြီးသောအမကြီး၏တစ်နှစ်ပြည့်မိဘဂုဏ်ကျေးဇူးကိုရည်စူး၍အာယုံပြု၍အငယ်လေး၏ဓမ္မကုသိုလ်နှင့်မန္တလေးမြို့နေတရားကိုချစ်ခင်တရားကိုနှစ်သက်တရားနှင့်မွေ့လျော်တရားနှင့်ပြောတရားကိုမြတ်လို့တရားကိုတန်ဖိုးထားလေရှိကြကုန်သောသူတော်ကောင်းအပေါင်းတို့စုပေါင်းဆင်ရင်ကျင့်ပပြုလုပ်အပ်သောဓမ္မဒါနတရားအလူအမတ္တဒါနအမြဲနိဗ္ဗာန်အလူဝဲကြီးလိုက်ဟောကြားအပ်သောပိဋကသုံးပုံတို့တွင်သုတ်တန္တပိဋကနိကေ၅ရပ်တို့တွင်ခௌတကနိကေဓမ္မပဒပန္တိအထကထာ၌လာသောဓမ္မထဝတ်၌လာသည့်၎င်းကမတ္တိယခြေရဝတ္ထုကိုတန်စားဆင်၍ဟောကြားအပ်သောမကောင်းမှန်သိရင်အံပြစ်လိုက်ဖို့တရားတော်တဲ့။ဘာတရားတော်ပါလဲ။တခါတည်းမိမိတို့အစာအတော့တည်မကောင်းမှန်မသိလို့စားမိစားမိတော့အထက်ရောက်တော့ဒုက္ခရောက်။အစာအိမ်လည်းအန္တရာယ်ပြီးခန္ဓာကိုယ်လည်းအန္တရာယ်ပြီးမကောင်းမှန်းသိရင်တော့ဘာလုပ်ပြလိုက်တာကောင်းတယ်လဲဆိုတော့ဘာပြလိုက်တာပဲကောင်းပါလေတဲ့ဒီတရားတော်ကိုဟောကြားနာကြရအောင်ဒီတရားတော်မြတ်ကြီးကဘုရားရှင်ကိုယ်တော်မြတ်ကြီးဂုံကျေးဇူးတရားတော်မြတ်ရဲ့ဂုံကျေးဇူးသံဃာတော်မြတ်ပေါင်းအရှင်ကောင်းကြီးရဲ့ဂုံကျေးဇူးကြောင့်မိမိတို့ဒီလိုတရားမျိုးကိုနာပြည့်ဘုရားတရားသံဃာယရဏမြတ်သုံးပါးရဲ့ဂုံကျေးဇူးကြောင့်မိမိတို့တရားအလုပ်တွေအားထုတ်ဖြင့်သာသနာနဲ့တွေ့ရတရားအလူကိုလည်းပေးလူခွင့်ရတရားအလူကိုလည်းခံယူခွင့်ရတာတဲ့ဒါကြောင့်မို့တရားတော်ကိုမဟောသိမီမနာသိမီဘုရားတရားယရဏဘုရားတရားတန်ခါယရဏမြတ်သုံးပါးတို့ရဲ့ဂုံကျေးဇူးတွေကိုအာယုံပြုပြီးတော့လက်အုပ်ချီမိုးရှိခိုးကြပါအောင်သူဗန္တာရိသက္ကဝိတ္တံတံတံသုဒ္ဓမတ္တဩရတံသံသိနကံဘဝေအတံတံကံအပိတုမာနတံသံသာရာသက္ကဝိတံတံတံသုဒ္ဓမတ္တာဩရတံသံသိနကံဘဝေအတံတံကံအပိတုမာနတံသံသာရာသက္ကဝိတံတံအမမရှိတမေမိကကတိကအောက်ဒုက္ခရောက်ဖို့ကမောကမံလက်လျက်ရသည့်ဘဝဖန်ကံတန္တရာဆက်ကြီးကိုဖြစ်စီပေတဲ့ဘုရားယတနာတော်မြတ်ကြီးကို၎င်းတန်တုတ်တန်ယုံမှဉဉ္ဉံပြမတမ်းမင်းသစ္စာစင်ကျဲတွေ့တွေ့ပိတကပရိယပฏิပပတိဝေဒအဒီကိုတော်တရားယတနာတော်မြတ်ကြီးကို၎င်းအာတထိုတရားသခင်ဘုရားရှင်ဤဩရတံတရားရှင်နှင့်သာစဉ်စစ်လည်းဖြစ်တော်မူပါ၏ထသောဘဝေဖြစ်လျင်ပြည့်မြင့်မသွဲတန်ထွာတံ္ဍရာထောင်အတွင်းနောင်အချင်း၌အာတံတမေခင်မင်းလိုခြင်းတွင်တတဏတဘောအာသာကြောကိုသံစိန်၎င်းသို့အတင်းဖြင့်အလျင်းပြတ်စီဖြတ်တော့လည်းဖြတ်တော့တော်မူရပါ၏ထသောသူမာနတံတွင်ပန်းညစ်ကြီးအပြစ်ဝေးသဖြင့်အင်းအင်းများများကြည်ပြအရှင်လင်ကောင်းမြတ်သောစိတ်နှလုံးအစဉ်လည်းရှိတော်မူပါ၏ထသောဗံကံအပိရှိပါအရိယာမြတ်တံဃာနှင့်
ရိယလွယ်လောင်သမှုတိသံဃာတော်မြတ်အပေါင်းကို၎င်းအဟံသူတော်သူမြတ်လူနဲ့နဲ့တို့ကျင့်နိုင်ရမျိုးတရားဟောမဲ့တရားတပည့်တော်သည်မယံသူတော်သူမြတ်လူနဲ့နဲ့တို့ကျင့်နိုင်ရမျိုးတရားဟောတရားနာကြမဲ့တရားတပည့်တော်တို့သည်ဝန္ဒီဝနာမမင်္ဂလာစရဏလက်ဦးစား၌ကြည်စွာကွန်ရော့ပူဇော်မြတ်တို့လက်အုပ်မိုး၍ရှိခိုးကတော့ကြပါကုန်၏အရှင်ဖျာဣမီနာရတနတယပနာမီနာဤသို့ယရနာမြတ်သုံးပါအရှိခိုးရသောပနာမကုသကံစေတနာကြောင့်မေမအောင်သေးခြင်းအောင်ကြွေးတည်းအောင်မြင်မျိုးတရားဟောမဲ့တရားတပည့်တော်အားနောအမကံမအောင်သေးခင်အောင်ကြီးတင်၍အောင်မြင်ရမြော်တရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားဘုရားမင်္ဂလံတွင်ပါလက်တံယမန်အပေါင်းအောင်ကြောင်းအောင်ရာအောင်မင်္ဂလာသည်အထုဘဝတုမြေကြီးလက်ခံမလွဲလက်သို့ဆက်ဆက်မသွေအမှန်မြင်ဖြစ်ပါစေသတည်းမကောင်းမှန်းသိရင်အံဖြစ်လိုက်တော့ဆိုတဲ့တရားတော်ကိုမဟုတ်သေးမီမနာသေးမီတရားပိုက်ရှင်အစ်စ်ဖြစ်တော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးနဲ့တရားတော်မြတ်သံဃာတော်မြတ်အပေါင်းတို့ကိုဘုရားတရားသံဃာယောနာမြတ်သုံးပါးတို့ရဲ့အကုန်ကျေးဇူးတွေကိုအာရုံပြုလက်အုပ်ချီမိုရှိခိုးလို့ပြီးမိမိတို့လိုလားတောင်းတတဲ့အာတိတပထနာအောင်စုမင်္ဂလာတွေတောင်းစုပြုပြီးတော့တရားတော်ကိုဟောကြားနာကြားစုဆိုတော့မကောင်းမှန်းသိရင်အံပြစ်လိုက်ပေါ့အံနဲ့အံနဲ့ဆိုတဲ့ကကိုဝမ်းပိုက်ထဲမှာရှိလို့မကောင်းမှန်းမသိလို့စားမိအထင်းကျမှဒုက္ခပြီးရင်အံကြီးကြီးပြီးအံထုတ်လိုက်ရင်အကောင်းဆုံးပေါ့ရင်ချောင်သွားတာပေါ့လေကျမ်းမာကြီးကောင်းသွားတာပေါ့အဲ့ဒီတရားကိုဦးဇင်းတို့ဟောကြနာကြရပါဒီတရားကိုမဟောခင်ဝိထုကြောင့်လေးအရင်ပြောပါပါနမောလို့ရှိရင်ဒီတရားကတမျိုးအတိတ်ပဲပေါက်သွားရင်မကောင်းဘူးဝိထုကြောင့်အရင်ပြောရအောင်ဘုရားရှင်ကိုယ်တော်မြတ်ကြီးကသံဝတိပြေမွန်ဇေတဝန်ကျောင်းတော်မှာတရင်သုံးတော်မူသံဝတိပြေမွန်ဇေတဝန်ကျောင်းတော်ကြီးမှာတရင်သုံးတော်မူတဲ့အခိုက်အရှင်သာတိပုတ္တအရှင်မဟာမောက္ကလနာအရှင်အာနန္ဒအာသတိသတိအားဖြင့်အတိတိသာဝကမဟာသာဝကအတိတိမဟာသာဝကရှိကျိတ်လဝဲတော်ရံလက်ရံတော်ရံဤအရှင်မြတ်တည်တရင်သုံးတခြားတခြားတန်ခါတော်အရှင်မြတ်တည်လည်းတရင်သုံးအဲ့ဒါလို့တရင်သုံးနေတဲ့ဆဲမှာကျောင်းတိုက်ကြီးမှာဘင်းအရှင်မြတ်ရှိနေလဲဆိုတော့လကုံတကပတ္တိယရှိလကုံတကပတ္တိယအရှင်မြတ်ကယဟန္တာယဟန္တာအရှင်မြတ်အရှင်မြတ်ကတနေ့ဘုရားရှင်ကိုတော်မြတ်ကြီးထံမောက်အရောက်သွားအနိစ္စချင်းကပ်ပြီးတော့လက်အုပ်ချီမို့ရှိခိုးသွားလို့တဲ့အကြောင်းကိစ္စပြီးတော့ပြန်ကြွအဲ့လိုပြန်ကြွတဲ့အခါမှာဘုရားရှင်ကိုတော်မြတ်ကြီးရှိရာဘာဝတိပြေမွန်ဇေရဝံကျောင်းတော်ကြီးကိုအနေနဲ့အရရကယဟန်တော်တွေကလာဖျားဘူးလာကြလာကြတော့အပား30အဲ့ဒီနေ့ကဒီအကြောင်းပြုပြီးတော့အပား30ကိုအကြောင်းပြုပြီးတော့ဟောတာပေါ့လေအရှင်လကုံတကဗတ္တိယမထေရနဲ့ရရှင်ကိုယ်တော်မြတ်ကြီးထံမောက်ကအရှင်လကုံတကဗတ္တိယကပြန်အကြွအဲ့ဒီအပါ30ကလည်းရောက်လာလမ်းမှာတွေ့ကြတာပေါ့အရှင်မြတ်နဲ့မျက်နှာချင်းဆိုင်ဟောကထေကြီးဝါကြီးမထေကြီးယဟန္တာအရှင်မြတ်ကြီးဒီအပါ30နဲ့မျက်နှာချင်းဆိုင်တွေ့ပြီးတော့ရရှင်ကိုယ်တော်မြတ်ကြီးထံမောက်ရောက်ရရှင်ကိုယ်တော်မြတ်ကြီးကဒီအပါ30ရဲ့တရားရဖို့ဥပနိဒယအကြောင်းကိုမြင်တယ်ကတ္တပိညုတဉာဏ်တော်ရှင်ဘုရားရှင်ကိုယ်တော်မြတ်ကြီးသာမြင်နိုင်တဲ့အမြင်ပေါ့လေဒီပုဂ္ဂိုလ်တွေတရားရနိုင်တယ်ဘာကိုအကြောင်းပြုပြီးရနိုင်တယ်ဆိုတာသိပြီတော့အပန်း30အာကန္တုတွေဘုရားရှင်ကိုယ်တော်မြတ်ကြီးကိုပူဇော်လက်အုပ်ချီမို့ရှစ်ခိုးပြီးတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကမေးတယ်မရှင်တို့တဲ့စောစောကမထေကြီးတစ်ပါးများဖြတ်သွားတာမတွေ့လိုက်ဘူးလားအရှင်လကုံတကဗတ္တိယမထေပေါ့လေအဲ့တော့အပန်း30ကမျက်နှာချင်းဆိုင်ဖုံနေအားဖြည့်တော့ဆိုတော့တွေ့ဘူးဗျာဘုန်းတော်ကြီးမြတ်စွာဘုရားဘုရားပြည်တော်တော့မတွေ့ပါဘူးဗျာမထေကြီးတမဖြတ်တော့လားမတွေ့နိုင်ဘူးလားမတွေ့ဘူးဗျာဘုရားရှင်ကိုယ်တော်မြတ်ကြီးကဖြတ်မိတယ်မထေကြီးတမဖြတ်တော့လား
nên nó chết đá đâu này mà truy cứu nào mà truy cứu phía giá trên cô đơn nhà chị mỹ để sửa cái này trong xì đỏ đấy anh gần đâu đấy cả mà thì đã phá cả phá rồi hôm nay chị nhớ sao phía để mà chi gì đó mà truy cứu phía để cô nhìn đi đã phá rồi truy đi đi mà đâu truy cả này anh lúc cô nhìn đi đã phá rồi truy cả này sửa rồi tôi truy cả này là con đường bát địa chi phía trên cô đơn nhà chị mỹ đang ở đây là con đường bát địa chi tôi đâu có bán lúc cô nhìn tôi để lúc khi ra lên rồi ấy thì xin nhắc cô luôn ăn đi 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 cô nhìn lấy lọc về gì cô nhìn lấy dùi bà về gì cháu mà sau những cái tất cả cô nhìn lấy để ưu dân nghề đi đi cả ha xa ra đi nên ngăn ra xoay lụ lẹt xoay lụ ha cô nhìn đi ha xin nhạc bật dưa tiền nhà chú bình xa ra là ngô khăn nào cô ở chỗ xa là vi ra cô nhìn lấy dùi về chi này nhìn đi đánh chi này nhìn cô nhìn lấy thế kia đang giả đò chỉ gì hoa gì mà chỉ gì ba, ở đây anh làm bậy bạ bằng tu đạo không được, bậc đi miết xin nên miết na đi, mà làm nhà là má làm nhà là, không như chạy sau khi ra, không như chạy sau khi ra, biểu diễn là cái mà chỉ gì của thằng cô nhìn thế này, không là, cô thấy nhân ruột thế nhà là đi. ແລະຍ້ອນຍັງຍະຫັນນະອະສິນຍະຈີສໍລະໂຕດີລະຍະຫັນນະອະສິນຍະຈີສໍລະຄະນະທາແດ່ຕີນະຕະມາດີປညာໄຕຂາໂຕຍະໄຂໄຂແຍແຍແດ່ແກ່ມະຊີຈີສໍລະກໍໂຕບໍ່ດີຢູ່ແດ່ບາລຸເບເຖິນແດ່ເອດາກູອຈອງປິບປີລະດີຕຍາກູຮໍມາດີພະຍາຊິນກໍລະມຽນຈີກາເອດີອະປາຕົງຍາກູກາຖານະປົກຮໍດີອະກາຖານະປົກຊົງຕະບໍປົກນາເລຕົວດໍຍະຫັນດາດີຜິດຄົງດີ ธรรมบราคาถาโดดิกาอะลุจีซูญาดาเตียนนาปิโตกาถาซ้องน่ะเลยบาพี่เลยยะนาผิดเลยนี่แหละกะต้องเปียวมิบาติเตียนฮ้อได้ตูเนี่ยนาได้ตูเนี่ยอะกูเตียนฮ้อได้ปกโกดิเสียรตังกาโดดิอะญาจีสิเตอุเซนโดดิฮ้อนี่ดาบาพี่เตียนฮ้อได้ปกโกเนี่ยเตียนนาได้ปกโกเนี่ยบดุก็แค่เตียนฮ้อยาดาแค่ดาล่ะนายาดาแค่ดาล่ะฮะ เตียนฮ้อได้ปกกว่าขัดน่ะนาได้ปกกว่าขัดน่ะฮะฮ้อได้ปกกว่าขัดน่ะนาได้ปกกว่าขัดน่ะฮ้อได้ตัวลွယ်ดาล่ะนาได้ตัวลွယ်ดาล่ะเอ้ยนาได้ตัวลွယ်เด้สุกระเดกูอ่ะเตียไม่อยากบ่เว้ยเสรตังกาโดดิกะจิ่แม่จิ่จันจูกุอ้าทุตรุตีนาลีเนี่ยซาเนี่ยปีเนี่ยฮ้อตัวจะดาลွယ်ๆลี เตียนนาได้ตัวจ้ะรอดีเสียรอดุกูบ่ฮ้อปีขึ้นน่ะเลยดีเสียรอก็ดุกูบ่อติปีขึ้นน่ะเลยสกะลงอลงในอลงในอลงในสกะลงในก็นี่พี่รอเตียอติดิกูบ่ลุอยู่อ่ะมาฮ้อได้ตัวเนี่ยนาได้ตัวเนี่ยบดุก็ลွယ်ฮะนาได้ตัวลွယ်ดาล่ะฮ้อได้ตัวลွယ်ดาล่ะฮ้อได้ตัวลွယ်ดาเลยเอ้อตัวเปลี่ยนหมดแต่จ้ะ นานเล่นไล่จักบากงก็ตะบอปုတ်ไล่จักบากงก็พระရှင်กุรอมญาณจิเตียฮ้อเกดานาได้ดูฤาก็ตะเกคันอยู่ไหนเนาะยะหันดาผิดดีตะเกเตียนาพี่တော့บะคันอยู่ไหนโลษิยยะหันดามาပြောเนี่ยบากะมาไม่ผิดหุล่ะแกมะนี่ก็ไม่ฮ้อเกดล่ะฮ้อเกดล่ะมะนี่ก็เตียชิ่นนี้ไปไล่ดิติเย็ดหลอกติเย็ดหลอกตูมะอะพี่คะเนี่ยเนียนล่ะ ကျင့်ကြံတတိယတတိထားရင်လည်းကိုလွတ်သွားတာဗျာတတိထားရင်လည်းကိုဘာဖြစ်သွားလဲပြောလို့သာပြောတာမမင်းညာကဟောတဲ့တရားခဏချင်းနဲ့သူမပါတာတွေတပုံကြီးမကျင့်တဲ့သူတွေတပုံကြီးဒါလေးဖြစ်ဖြစ်တတိထားရတယ်ကိုရှိမှမေ့ရွယ်ပြီးတော့ကိုတရွေးထွေးသွားတော့ကဲအပြစ်မြင်မလားမမြင်ဘူးလားမြင်တယ်မြင်တယ်မမြင်ဘူးမဖြစ်နဲ့ဒီလားတွေအကုန်ကြိုးကုန်ပါ တရားနာရတာတကယ်ခက်ခဲပါလေ။ဘာဖြစ်လို့လဲဆိုစကားတစ်လုံးတစ်လုံးရဲ့အတိတ်တွေကိုညအောင်ကိုဖလောက်ရတာလေ။ယူရလေ။နာတိနာသောသီရောဟောတိယေနတ္တပရိဒံတိရောပရိတကောဝေယောအတ္တမောဃဇိန်နောတိဝုဇ္ဇတိပရမဂါထ။ ဘုရားရှင်ကိုယ်တော်မြတ်ကြီးကမိန့်တော်မူပါသည်။အိုချစ်တယဟန်တော်အပ30တို့ကိုမိန့်နေသည်။
ဝိဇ္ဇေနုကဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ကိုယ်စားတရားနာနေတဲ့ပရိသတ်တွေကိုပြန်ပြောပြပါသည်နာတိနာတော်ထေရဟောတိအဲ့ဒီပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဒီအတွက်ကြောင့်တော့မထေကြီးလို့မခေါ်ပါနဲ့သူတို့ထင်ထားတဲ့မထေကြီးကတကယ်သီလသမာဓိပညာပြည့်စုံတဲ့ယဟန္တာအရှင်မြတ်ကြီးဖြစ်တဲ့အရှင်လကုံတကဗတ္တိယကြတော့မထေကြီးမထင်ဘူးသူတို့ထင်ထားတဲ့မထေကြီးကတစ်မျိုးကို နာတိနာတော်ထေရဟောတိယေနမ္မပတိတံတိတော်အကျင့်ပုဂ္ဂိုလ်ဒီကောင်းမှာသဘင်ဖြူတွေပောက်၍နေပါပေ၏ထိုပုဂ္ဂိုလ်ကိုသဘင်ဖြူပောက်တဲ့အတွက်ကြောင့်မို့တော့မထေလို့မခေါ်ပါနဲ့ပရိသတ်သောဝရောအတ္တအဲ့ဒီပုဂ္ဂိုလ်ကမထေမဟုတ်ဘူးအဲ့ဒါအသက်ကြီးတာမောကဇိန်သောတိဝုဇ္ဇတိအဲ့ဒီပုဂ္ဂိုလ်ကမထေမဟုတ်ဘူး အတိညာအာနေယံသီလသမာဓိပညာအာနေယံလူအိုလို့ပဲခေါ်ပါသည်ယဟန်အိုလို့ပဲခေါ်ပါသည်တကယ်တမ်းကြတော့မထေဆိုတာအဲ့ဒါနဲ့မဆိုင်သီလဘာဝကာရကေဟိသမဏဂတ္တတာထေရောတဲ့သီလသမာဓိပညာဒီခိုင်ရဲ့ခိုင်ရဲ့ခိုင်ရဲ့စီတတ်တဲ့သူတော်ကောင်းတတ်တွေနဲ့ပြည့်စုံမှာဘာလို့ခေါ်တာလဲမထေထေရလို့ခေါ်တာ 128ဒီနေဖို့မလွယ်ဘူးနော်တကယ်တမ်းကျမတရား28ခုနှစ်အတွက်တိတ်ခါဖို့တရက်ထိမှုလွယ်သလားတလားထိမှုလွယ်သလားတနှစ်ထိမှုလွယ်သလားတနှစ်ထိနေအနှစ်20အနှစ်20ကျော်မထီလို့ခေါ်တော့မူကြ၄ခုဤဘုရားရှင်ကိုတော်မြတ်ကြီးကမထီလို့သတ်မှတ်တော်မူကြ၄ခုဤသူတော်ကောင်းတွေဘာလို့မထီလို့ခေါ်တဲ့အနှစ်20အနည်းဆုံးသီလသမာဓိပညာခိုင်မြဲအောင်ကြိုးစားခဲ့လို့မထီ ဟုတ်လားအသက်ကြီးလို့ဟုတ်ကဲ့လားသဘင်ဖြူလို့ဟုတ်ကဲ့လားဒီလူတွေကြားဘူးမှာပေါ့လူကြီးလူကြီးဘာလို့လူကြီးလို့ခေါ်တာလဲဟမ်အသက်ကြီးလို့လူကြီးခေါ်တာမဟုတ်ဘူးအသက်ကြီးလို့လူကြီးခေါ်ရင်လူအိုးဟုတ်လားဟိုမင်းကမှရှိပါတယ်အသက်ကြီးတဲ့ပုဂ္ဂိုလ်တွေပဲလူကြီးယုံလို့ခေါ်လားလူအိုယုံလို့ခေါ်လား အသက်ကြီးယုံအသက်ကြီးယုံသဘင်ဖြူယုံသဘင်ဖြူယုံကလူအိုးစိတ်ကြီးမှအသက်ကြီးတာကိုအသက်ကြီးယုံနဲ့လူကြီးမခေါ်ဘူးစိတ်ကြီးမှဟုတ်လားဒီလူတွေကစိတ်မကြီးဘူးလားကြီးလားငါဘယ်လိုထင်လဲလေအိုးသူတော်ကောင်းတို့ညံသားလေးနဲ့အာယုံပြုတ်ကြည့်လိုက်စမ်းမှစိတ်ကြီးတယ်စိတ်ကြီးတယ်ဆိုတာအောက်တန်းကြတဲ့စိတ်မျိုးတို့မမွေး သူတို့လိုပဇိပဇက်ပြောတာမျိုးဒုမပြောသူတို့လိုအလကားအချိန်ချုံးတာမျိုးဒုမပြောဟုတ်လားကိုကိုကိုသူများတွေတော့လုတ်ပေးစားနေတဲ့လူတန်းစားတွေရဲ့စိတ်မျိုးနဲ့အတူမခံနိုင်ဘူးအဲ့ဒီစိတ်ကြီးရမယ်မြင့်ရမယ်မြတ်ရမယ်အဲ့ဒီစိတ်မျိုးမွေးတာဒီစိတ်ကြီးရင်လူကြီးဟုတ်လားစိတ်ကြီးရင်လူကြီးအသက်ကြီးရင်ဟုတ်လားခုမှသိတာပေါ့အင်္ဂါလူတွေကလူကြီးတွေလားလူအိုတွေလား อ๋อสิทธิ์บลันหลุจีเนี่ยหลุโอเนี่ยสิทธิ์บ่าลงออกมาเลยอดิเป็นไม่ล้วเนี่ยเนาะสิทธิ์นี่สิทธิ์แล้วก็ชั่วๆอมรีงับบาเทนเลยหลุเนี่ยบากองแม่เลยหลุเนี่ยบากองแม่เลยสระไอ้น่ะสิทธิ์ดาก็อเปจะแม่สิทธิ์ดาโดยงตันยงหลุตั้นเมญญ์ญาปกโกฤสิทธิ์ญุโดมะมวยโดสิทธิ์แท้มาโดสิทธิ์แท้มาป้อป้อตันตันมณี ဟောဒီဒီဘဝတည်ခြင်းကိုတန်တရာဝတ်ဆင်းရဲကလွတ်ကိုလွတ်ရမယ်ဆိုတဲ့စိတ်ကသိသိလိလာအကြီးကြီးလားစိတ်ကညံ့လားညက်သလားအဲ့ဒီစိတ်ကြီးတွေဝင်မြက်တဲ့စိတ်တွေဝင်မြင့်မြက်တဲ့စိတ်တွေဝင်တာကိုလူကြီးလို့ခေါ်ပါသည်ဟုတ်လားအခုဒီလူတွေကလူကြီးတွေလားလူအိုတွေလားဩအီးပြီးတာအဲ့ဒါဆိုလူအိုယုံနာကြွကြတော့တရားပွဲလည်းလားမနေနဲ့တော့ တရားပွဲလူအိုတွေလာဖို့မဟုတ်ဘူးလူကြီးတွေလာဖို့အသက်ကြီးတာလားစိတ်ကြီးတာလားသူတွေသူမတွေအွယ်တွေပါတယ်ညီတွေညီမတွေအွယ်တွေပါတယ်အသက်တန်နေပြီမဲ့စိတ်သာဖြစ်တယ်ဘယ်လိုကြီးတာမကြီးမနဲ့နဲ့ကြီးတာမျိုးမဟုတ်ဘူးနော်နာဒီနာတော်ထေရဟောဒီယေနတ္တပရိဒံတိရော โอ้ฉิตตาโดษะเมนผู่ก้าวมาป่องนี่เดอะจ้องๆเนาะหลูจี้โลมาขอไล่ปานเนี่ยไอ้ห่าหลูโอ้นี่ซะมันมีจี้ซะมันไม่ได้อะคือเตียนน่ะนี่တော့ไอ้ห่านี่ตีไล่တော့บาลีโกสุ่ยอยู่ไล่เลยบาตะโบนี่ป่องไล่เลยเตียนตะโบนี่บลูป่องไล่เลย
ခဏိကစပြီးတော့ငါတို့စိတ်ဘလို့ကြီးအောင်စိတ်ကလေးမှပွားလို့ကြီးသလိုကိုရေးစိတ်ရမှာလားပေါ့စီကြီးလာသလိုပေါင်းရမှာလားအိုးသူတော်ကောင်းတို့စိတ်ကြီးဝင်လိုက်စမ်းမှသူများတွေဖြစ်လွယ်တဲ့အကုသို့မျိုးတို့အဖြစ်မခံဟုတ်လားသူများတွေလှုပ်ဖို့လွယ်တဲ့အကုသို့မျိုးတို့မလှုပ်ပါလူသားမင်းညောင်များဒီပြောလွယ်တဲ့အကုသို့အပြောမျိုးတို့မပြောပါလူသားမင်းညောင်များဒီတွေးနေတဲ့အတွေးမျိုးစဉ်းစားတဲ့အစဉ်းစားမျိုးတို့တွေးလည်းမတွေးပါစဉ်းလည်းမစဉ်းစားပါအိုသူတော်ကောင်းတို့အဲ့ဒါတရားကျင့်ဖို့ပြောသည်ဟုတ်လားနိဗ္ဗာန်မရောက်ချင်လားရောက်ချင်လားရောက်ချင်ကနေ့ကစပြီးဘာဝင်ရမှာလဲဝင်သွားမလားမသိတရားဘယ်လိုဟောပြရမှန်းမသိဘူးတရားဘယ်လိုဟောပြရမှန်းမသိဘူးအဲ့လိုမျိုးစိတ်ကြီးကြီးမြင့်မြတ်တဲ့စိတ်တွေသူတော်ကောင်းစိတ်တွေကိုယ်တတ်တယ်မှာကိုယ်တန်တယ်မှာကိန်းအောင်ဝင်အောင်ကြတော့မကြိုးစားခြင်းညာဘူးဘာဒီကိုကြိုးစားနေကြလဲမသိဘူးနာတင်းနာတော့ဖြေတော့ဟောဒီရေနတ်မပလိတံသိတော့ပရိပက္ခဝယောအတ္တမောဃစိန်တော်တိဝုဇ္ဇတိအရွယ်ကြီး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 အရွယ်ချင်းချင်းရိတ်ရင်လာယုံနဲ့အဲ့ဒီပုံကိုမျိုးကိုမထေလူကြီးလို့မခေါ်ပါလေအဲ့ဒီပုံကိုမျိုးကိုလူအိုလို့ပဲခေါ်ပါသည်ကိုကိုကိုလူအိုအဖြစ်မခံပါနဲ့ဟုတ်လားဆရာတော်တန်ခါတော်ဒီနဲ့ဆရာတော်ဘုရားကြီးဒီနဲ့အိမ်ကအသက်ကြီးတဲ့လူတွေနဲ့ဘာကွာတလဲလို့မင်းလူတွေကအသက်ကြီးလာတာနဲ့အမြတ်သာသမီမြင့်မြတ်တွေကခွာခွာသွားတယ်ဟုတ်လားမခွာသွားဘူးလားခွာသွားလားဆရာတော်တန်ဃာတော်တွေကြတော့ဝါ20ကျော်30 40 50 60ဝါတော်တွေကြီးမြင့်ပြီးတော့သီလသမားတွေကြီးမြင့်လာတာနဲ့အမျှတတိတခါတကမတွေကဘာဖြစ်လဲဝန်းကျင်ပါလေမကွာဘူးလားကွာလားလူအိုနဲ့ခြေနဲ့ကွာပါသည်တကယ်ဆရာတော်တန်ဃာတော်အရှင်မြတ်တွေမန္တိမှာအများကြီးပါအသက်ကြီးလာတာနဲ့အမျှသီလသမားတွေပညာတွေပြည့်စုံကြီးမြင့်လာတော့တခါတကမတွေရောတတိလက်သားတွေရောမဝိုင်းနေဘူးလားဝိုင်းနေလားဟုတ်လားလူအိမ်ကြတော့အသက်ကြီးလာရင်ခွာသွားရောအဲ့ဒါပဲမှတ်ထားလူအိုဖြစ်ချင်တာလူကြီးဖြစ်ချင်တာလူကြီးဖြစ်ရင်ဘယ်လိုဖြစ်မလဲစိတ်ကခုကြီးစမ်းမှာအောက်တန်းကြတဲ့စိတ်တွေမမွေးနဲ့သိလားအောက်တန်းကြတဲ့စိတ်ဒါသိတယ်နော်ဟောဒီမိတာခဒီလူတွေမင်းနဲ့ကအခုတရားနာလာတော့ဖက်နှက်ကလေးတွေအပြင်မှာထားခဲ့လားယူလာခဲ့လားဟမ်အပြင်မှာထားခဲ့တော့အတန်လေးပဲထားခဲ့တာမခိုးမဲ့နေရဖွက်သလားဟမ်အိုးသူတော်ကောင်းတို့အောက်တန်းကြတဲ့စိတ်ဆိုတာကြီးသဘောပေါက်လားခုပြောတာတရားကြည့်ရမှာကိုဘလို့ကျင့်ရမယ်လို့အမျိုးမျိုးကျင့်မှုကြီးနည်းတွေအများကြီးပါအရေးကြီးတာကတတ္တဝရိယတတိသမာဓိပညာသူတော်ကောင်းဓာတ်မြင့်မြတ်တဲ့ဓာတ်ကြည်မာတဲ့စိတ်ဓာတ်တွေဖြစ်ဖို့အရေးကြီးပါသည်ဖဏကလေးတယံနဲ့သခိုးတော်မတထားဟုတ်လားဦးဇင်းတို့စိတ်ထဲမှာကြည်နူးမိတယ်ကိုလည်းဟောဒီပတ်တိတော်တရားမရှိသေးပါဘူးဒါပေမဲ့ဦးဇင်းတို့အခန်းပေါက်မှာဖဏကလေးတွေချွတ်ချွတ်ထားတယ်မိုးစည်းလေးကတယံနဲ့ဒီလိုသွားတရားဟောပါ냐သွားရင်စီးတယ်ကတယံနှစ်ယံတော့ထားတာပေါ့ဖဏအကောင်လေးအစ်စ်ထုတ်စီးလိုက်နိုင်ငံသားတွေအများကြီးပဲကိုသူတို့ခဏအဟောင်းလေးထားကိုအစ်စ်ကလေးစီးသွားကိုယ့်အကိုကြည်နူးမိတယ်စိတ်ထဲဘလုံးကနေပါ့အဲ့ဒါဆိုရင်ခဏလူတဲ့လူရှိတဲ့ပုံပုံရင်းနဲ့စီးပေါ့အစ်စ်မရှိတဲ့အဟောင်းပဲစီးနေတာပဲတကယ်တမ်းပြောရင်ကိုခဏဘာခဏစီးခဲ့တယ်ဘယ်မှငုံမကြည့်ပါဘူးကိုကတော့အဟုတ်မှတ်ပြီးတော့ပွဲလမ်းတစ်ပြေသွားမယ်ဆိုအစ်စ်တွေသာချစီးနေတာလူကြည့်မှလားခဏကြည့်မှလားလူလည်းမကြည့်ပါဘူးသူတို့ပုံများအမလေးလူကြည့်မှလေးလုံနေသေးတယ်လူလည်းမကြည့်ဘူးခဏလည်းမကြည့်ဘူးအဲ့တို့အဟောင်းလေးထားတော့အတိတ်ကလေးတရားထုတ်လိုက်အဟောင်းလေးထားတော့လင်းငရဲ့စီရတယ်လေသိချသွားစိတ်ထဲမှာဝန်တာလို့ဝန်တာလို့ gain ဟုတ်လားအခုမှဖက်နဲ့ခိုးပြီးတဲ့ဟာဆိုထလိုက်ပါဟုတ်လားဘိုးသူတော်ကောင်းတို့မြင့်မြတ်တဲ့စိတ်တွေမွေးလိုက်စမ်းမှကြီးမားတဲ့စိတ်ဓာတ်တွေမွေးလိုက်စမ်းမှသူတော်ကောင်းစိတ်ဓာတ်တွေမွေးလိုက်စမ်းမှအသက်ကြီးယုံကလူအိုသီလသမာဓိပညာသူတော်ကောင်းတတ်ဒီကြီးမှဘာလို့ခေါ်တယ်လူကြီးလို့ခေါ်ပါတယ်တန်ဃာတွေကိုခေါ်နေတော့မထေကြီးလို့ခေါ်ပါသည်
လူတွေကိုဟောနေတော့လူအိုနဲ့လူကြီးကိုခွဲပြောပါသည်ယံမီတစ္ဆင်္စဓမ္မောသာအဟိသံပัญญမောဓမ္မောယံမီတစ္ဆင်္စဓမ္မောသာအဟိသံပัญญမောဓမ္မောသာဝေဝန္တမလောဒီရောခေရောဣတိပါဝုဇတိယံမီပုဂ္ဂလေအရှင်ပုဂ္ဂိုလ်၌သစ္စံသစ္စာတရားဒီ၎င်းဓမ္မောသဓမ္မတရားဒီ၎င်းအာဟိတာသအာဟိတာတရားဒီ၎င်းပัญญမောသပัญญမတရားဒီ၎င်းဓမ္မောသဓမ္မတရားဒီ၎င်းအဋ္ဌိရှိဤသတော်သုတ်ကဲ့သို့သောပုဂ္ဂိုလ်မျိုးကိုခေရောလူကြီးလို့ခေါ်ပါသည်သာတော်သုတ်ကဲ့သို့သောပုဂ္ဂိုလ်မျိုးကိုခေရောသီလသမာဓိပညာပြည့်စုံတော်မူတဲ့မထေကြီးလို့ခေါ်ပါသည်သစ္စင်္စသစ္စာတရားလည်းရှိရမည်ဒါတရားရှိရမှာသာလို့ပြောရင်သာလို့ပြောရင်တော့အများနာလဲအောင်ခွဲလိုက်မယ်သစ္စာက2မျိုးမူတံဝါဒမသုံးမင်းနဲ့အမှန်ပြောတဲ့ဝစီသစ္စာ2မျိုးဟုတ်လားဓမ္မမဟုတ်ရင်သစ္စာ4ပါးက2မျိုးယံမီပုဂ္ဂလေအရှင်ပုဂ္ဂိုလ်၌သစ္စင်္စဝစီသစ္စာလည်းရှိရမည်ဝစီသစ္စာရှိယုံနေမကဘူးဒုက္ခသစ္စာသမုဒိယသစ္စာနိရောဓသစ္စာမေတ္တာသစ္စာသစ္စာ၄ပါးကိုသိထားရမည်အရိယဘောဟုတ်လားမထီမထီဆိုတာဒီထေကြီးထေကြီးဆိုတာဒီလူကြီးလူကြီးဆိုတာဒီအဲ့ဒီပုဂ္ဂိုလ်ရဲ့တန်တမသစ္စာ၄ပါးကိုသိတဲ့မဉ္ဇဉ်ပုံဉ္ဇဉ်ရှိရသည်အဲ့ဒါမှမထီကြီးလို့ခေါ်တာလေအဲ့ဒါမှလူကြီးလို့ခေါ်တာလေဒီလူတွေလူကြီးဖြစ်ဖြစ်ဘာတရားသိရမှာလဲဒုက္ခသစ္စာကိုသိရပါသည်သမုဒယသစ္စာကိုသိရပါသည်និရောဓသစ္စာကိုသိရပါသည်မေတ္တာသစ္စာကိုသိရပါသည်ဟုတ်လားသံတော်ထုတ်ခဲ့သောပုဂ္ဂိုလ်မျိုးကိုဝေစင်စိတ်ဧကံအမှန်အဖြစ်ခေရောဣတိလူကြီးဟု၍မထေကြီးဟု၍ပံဝုဇ္ဇတိမိတ်တော်မူအပ်ပါလိမ့်ဤတကယ်လူကြီးဖြစ်ဖြစ်ဘာသိရမှာလဲသစ္စာ၄ပါးသိသစ္စာ၄ပါးသိအရိယာဖြစ်ရင်မထေကြီးသစ္စာ၄ပါးသိသစ္စာ၄ပါးသိရင်လူကြီးသစ္စာ၄ပါးမသိသေးတော့လည်းပဲသိအောင်ကြိုးစားနေရင်လည်းလူကြီးသိအောင်ကြိုးစားနေရင်လည်းမထေကြီးမိမိတို့သောတာပန်တဂရကအနာဂတ်အရိယာဖြစ်ပြီးတော့တမျိုးမဖြစ်သေးလို့ဖြစ်အောင်ကြိုးစားနေရင်လည်းလူကြီးဟုတ်လားမကြိုးစားခြင်းဘူးလားကြိုးစားခြင်းလားယံမိပုဂ္ဂလေအရှင်ပုဂ္ဂိုလ်၌သစ္စင်္စသစ္စာတရားသည်၎င်းဓမ္မောသမတိတံဖူလိတံနိဗ္ဗာန်တိဟုသောဓမ္မလောကုတ္တရာတရား၉ပါးသည်၎င်းအဋ္ဌိရှိပါသည်အဲ့ဒီပုဂ္ဂိုလ်မှမတိတံဖူလိတံနိဗ္ဗာန်အဲ့ဒီတရား၉ပါးရှိလေဒီပုဂ္ဂိုလ်ကိုဘာလို့ခေါ်လဲလူကြီးအဟိတာသဘသူကိုမှမငင်းစေတတ်တဲ့သဘောရှိရင်လည်းလူကြီးကိုယ့်ရဲ့ကာယကံကြောင့်ကိုယ့်ရဲ့ဝစီကံကြောင့်ကိုယ့်ရဲ့မနောကံကြောင့်ဘသူကမှမငင်းသေးတတ်ဘူးဆိုရင်အဲ့ဒါပါလေလူကြီးသာဂရဆရာတော်မြတ်ကြီးကပြောပါလေအဟိတံလို့ပြောပေမဲ့မေတ္တာရောကရုဏာရောမုဒိတာရောဥပေက္ခာရော၄မျိုးလုံးရှိရတာလေအဲ့ဒီ၄မျိုးလုံးရှိနေတဲ့ပုဂ္ဂိုလ်ကိုလူကြီးမထေကြီးလို့ခေါ်ပါသည်၄မျိုးလုံးရှိအောင်ဖြစ်နေတဲ့ပုဂ္ဂိုလ်ကိုလည်းမထေကြီးလို့ခေါ်ပါသည်ဟုတ်လားရှင်းစရာဘယ်နှမျိုးရသွားလဲသစ္စာရှိရမယ်ဓမ္မရှိရမယ်အဟိတာရှိရမယ်သုံးမျိုးနော်အဟိတာဆိုတာမေတ္တာကရုဏာမုဒိတာဥပေက္ခာထည့်လိုက်ပေါ့သစ္စာ၄ပါးသိရှိရမည်သိအောင်ကျင့်ရမည်ဓမ္မလောကုတ္တရာတရား၉ပါးသိရှိရမည်သိအောင်ရှိအောင်ကျင့်ရမည်အဟိတာဗြဟ္မစုတ်တရား၄ပါးရှိရမည်သိရှိအောင်ကျင့်ရမည်တန်ရမောသစောင့်စည်းမှုသီလကလည်းပြည့်စုံရသည်ဘာပြည့်စုံရလဲသံသီမှုတိလန်းကလည်းရှိဆုံးရသစ္စာရဲ့ဓမ္မရဲ့အဟိတာရဲ့တဏ္ဍမရဲ့ဘယ်နှမျိုး၄မျိုးရှိပါ့။အဟိတာတဏ္ဍမောဓမ္မောဓမ္မောကဓာတ်တွေနဲ့ဓမ္မောအဟိတာတဏ္ဍမောဓမ္မောအဟိတာအဟိတာတရားတွေရှိရမည်။တဏ္ဍမောစုံပြီးတဲ့တိလန်းလည်းရှိရမည်။ဓမ္မောသာဣန္ဒြိယဣန္ဒြိဉ္ဇင်းကြီးတာလည်းရှိရမည်ဉ္ဇင်းလေးဉ္ဇင်းကြီးရမယ်ဖြင့်သစ္စာအမှန်နဲ့ပြောရဆိုရသိရမယ်ဓမ္မတရားလည်းရှိရမယ်
အများနာလဲအောင်ပြောရင်သစ္စာလဲရှိရမယ်ဓမ္မတရားလဲရှိရမယ်အာဟိန္ဒမဉ္ဇဲတဲ့တရားလဲရှိရမယ်သံယမစောင့်ခြင်းမှုလဲရှိရမယ်ဓမ္မအိန္ဒြေလဲယဉ်ကျေးရမယ်ဝေစင်စေဧကံအမှန်အဖြင့်ပတ်တော်ထုပ်ပုတ်ကိုယ်ကိုထေတော်ဣတိလူကြီးဟူ၍ဘဝုတ္တိဆိုအပ်၏ဒီတော်တကယ်ပညာရှိတဲ့ပုဂ္ဂိုလ်သည်ဝန္တမလော့ ကိလေသာအညစ်အကြေးတွေကိုအံထုတ်တော်မူပါ၏။သာတော်ထုကဲ့သို့ကိလေသာအညစ်အကြေးတွေကိုအံထုတ်တဲ့အရှင်မြတ်ကိုထေရောဣတိပဝုဇ္ဇတိမထေကြီးလို့ခေါ်ပါ၏။ကိလေသာအညစ်အကြေးတွေကိုအံထုတ်တဲ့ပုဂ္ဂိုလ်ကိုဒုက္ခရောက်စေတတ်တဲ့ဓမ္မသဘောတည်းကိုအံထုတ်တဲ့ပုဂ္ဂိုလ်ကိုအညစ်အကြေးမှန်သမျှကိုအံထုတ်တဲ့ပုဂ္ဂိုလ်ကိုလူကြီးဟူ၍မထေကြီးဟူ၍ခေါ်ပါ၏။ ဒီမှာဟောတဲ့တရားတွေအများကြီးပါသွားပြီ။ဘာဒီပန်သွားတာလဲဆိုရင်သစ္စာ၄ပါးပဲဟောမလား။ဓမ္မလောကုတ္တရာ၈ပါးနဲ့နိဗ္ဗာန်ကိုပဲဟောမလား။အာဟိန္ဒမြတ်စွာဘုရား၄ပါးကိုပဲဟောမလား။တဏ္ဍမသီလကိုပဲဟောမလား။ဓမ္မအိန္ဒြေကြီးတာကိုပဲဟောမလား။စိတ်ဓာတ်ဟောလို့ရပါလဲ။အမှန်ကတော့ဦးဇင်းတို့အချိန်ကတဏ္ဍာရီတည်းဖြစ်လို့နှုတ်မလို့ရှိရင်ဒီတရားနာတဲ့သူတွေဘာဟောစီခြင်းလဲဟောမယ်လို
no, di sini abad tungsi, tengah pina ni, jangan dah lihat dua kali sura, tersan ni pada biro atau lude, kita dah lihat mana. Dahama mahalusin logo tera, tengah kuma anta yosa atau lude kita dah pamaari. Dahama mahalusin ahin tam jemaat sura dayari, cint biro adika dosen dia wibadananya, menyam punya yang dua kali pamaari. Dahama mahalusin sila gumian nulus, nanya mak, kama dapone me. Enam mempunyai banyak dua ribu lima ratus. Kehamilan mempunyai jemaah industri jenjir yang kucing bilau bantu dalam mempunyai banyak dua ribu lima ratus. Kini hujan naga wanda malu. Ani jiri mana antau layba. Di luar banyak sini bego di wanda malu. Ani jiri gua balu layde antau layde. Nale angjau layme mimi sejaga ani jiri gua balu gua mana. Luya kena gua ma. Makau nari sini balu biar le, ambil ya dulu. Sekarang mana makau nari sini? Antau ya ma, odur orang lu wibatana lu atau pun tak jono ibadi, ma makau mandi balu ame, hujan lah. Makau nari balu apa le? Balu siapa balu apa balu atau apa mabiol lu mimi lu siapa mami aga nyone ada atau bali, elaku bama mabiol lu. Beni be ayong be ausago be siu-siu mana aye jira makau nari balu ame makau mandi loba makau ma dona makau ma moha makau ma eda liro ti lai sama hola makau nari go kau net sini siluri mehi ma ame lepas kali di tangli Lepas jiwa sahaja kau na nebiro, singa jatau sahaja kau na. Hah? Ibu kutau sahaja na kutau sahaja bo. Macau na dekau, macau mana mati yang balu de. Macau mana mati yang sahde, sahdi lo acehau, keli keli sini nang. Macamu namyo ni de, kau na sihde sihde tuju. Orang itu antau antau sudah ni aman, loba gua balu aman le, doa gua balu aman le, moha gua balu aman le, dulu ni loba doa moha ni macam yang no di deh mula, eh anak saya anak mahu orang no, hamba, tuhan ni tuhan apa nama bahasa, anak dia mesti guna di lah, anak dia mahu orang no, hamba, mesti guna dulu di di lah gua. Lagu terhad ya kuha teram siuna sila, melida, biro, era sudah era mahorau no, padahal kungti biro bama hori am siku, loba gu antau lay sama, doda gu antau lay sama, moha gu antau lay sama, odurong kono nyanali ne ayong juji teja cene sodali, bagu antau ame loba, kau lah, bagu antau ame.
Mimi sick Hegani, Loba Lego, Apsimakamene, Antoku, Piasin Goromia, G. Kaino Mudi, Dabi Medo, Luriga, Loba Go, Amatokene, Loba Dong, Chitti, Abani, Antoyi, Nija Lego. Yambiome, Yiji Da Hola, Piasin Goromia, Giga, Mimi Sigma, Chitti, Sidney did, Pime, Loba Go, Antokaina, Mimi Sigma, Gaini, Anudia, Loba Go. อันเท่าใครนะมีมีดูเลยมาอันละอันละโลภะอันนั้นละโลภะจะเอาคิดเดออัปปันนี่อันเท่ากันละอ๋ออีถ้าต้องเตรียมยาวเนาะพวกพวกดันนั้นมาด้วยเนี่ยถ้ายี่จีเดนอ๋อเข้าละโลภะอันยามันละโลภะจะเอาคิดเดออัปปันอันยามันละฮ่าละอะไรกันฮ่ากองอะไรกัน ถ้าบาลีที่ยานีที่รู้ประเสริฐอันนั้นทวดาลีโลภะอันนั้นละโลภะอันนั้นนี่อันนั้นละโลภะอันนั้นนี่ก็อันยุ่ยนิจังนี่ก็อีโลมะโลภะอันมุยาดีก็โลยินเนี่ยอันยุ่ยนิจังนี่ก็อีโลภะอภิโยดีโยยินเนี่ยอันยุ่ยนิจังนี่ก็อีโลภะสิกุลีสิกุบีโรอันยุ่ยนิจังนี่ก็อีเอตาดีบีโลภะโลภะโมหะจีบีตาดีก็อันนั้นมหุปูชูดี ก็นี่เดียวไรเช่นนี้ก็นี่เดียวอัตถุบุญอัตถุนี้เดียวไรเช่นนี้ล้อบ้าล้อบ้าล้อบ้ากูอ่านยามาอมุยารีอ่านยามาไม่เข้าหูกูดิมูเรียนล้อบ้าเรียนอ่านเท่านี้นะอมุยารีอ่านเท่านี้ละเจนเนี่ยเจนเนี่ยบอกว่าฮอลลูเดียร์เรามาไม่เข้าหูเข้าหนาเจนเนี่ยเจนเนี่ยรอมันนี่กันเลยจะต้องตระหนักตุ้งยาอภิมมีบุรีเยสีลาตุ้งสีบุรีใคร ก็นี่จะเราเลยพยายามกดดันยาจีอันใครหน้าบ้านเลยล้อบ้าโดนหน้าโมหะกิเลสอะไรอากูว่าล้อบ้าอันนั้นล้อบ้าจะมีแต่อำนาจในอันเท่านี้แหละดีกว่าเช่นเดิมดูดัชนีเราพยายามจีก้าโอ้มาดามปีเดี๋ยวเขาตัวจะทำเดี๋ยวเขาตัวจะทำสุ่ยเดี๋ยวเขาจะเด็กปกติกูเช่นเราจีก้าโอ้มาดามปีอันนี้เนี่ยยากยากตัวเองเนี่ยอันนี้เนี่ยยากยากกูตัวดูสิ อาเซมบีราเลสีแม่มาบีราเลสีเนี่ยอาเซมาบีราปกุตตาบายาอาเซมาบีราอเมียนี่สิได้บอกอาซาบอกอาเซมาบีราบาอาเซมาบีราเนี่ยอาเซมาบีรากูว่าดุนยากูจะยาปีนี่ละเลยเอลูอาเซมาบีราเนี่ยจงเงี้ยลงว่าเป็นโมกะบามาไม่เบียวกันเลยอามูยานี่เลยบามาไม่เบียวกันเลยนอกกูมาตัวเจ้ามันนิโยบดีเข้าละโอตุรกงโนอันยามากะอามูอายาลากิเลตาละ อะคูบารีอันนี้เลยเขาเกล้าอมุยาอันนี้สุดาลีจอยอันนี้อันนี้ลุ่มมาลีเนี่ยในใจมันอันนี้เนี่ยวิสุเข้าหน้าลีจีนี่ทั่วมาแล้วทั่วแล้วอันนี้ลีจีทั่วตอนนี้เนี่ยมันจะดาวแล้วจะดาวแล้วไอ้จะดาวเนี่ยอาจารย์บอกอาจารย์พี่เขาเลยสุดาลีจีนี่มาแล้วกันลีจีนี่อันน่ะเข้าหน้าสีเรามาสียองลุ่มสีเวมาลายมาแล้วเนี่ย ตรงนี้ลิขิตในอันนี้จ้ะแต่ถ้าเกิดอภิเษกนี่ดีอสาริกาสามจีเรหาริกาอภิเษกนี่ดียามีปกุลีอาจารย์ปกุลในเทศน์สัตว์เทศน์ยามดีละกองแต่เมื่อสัตว์ธรรมะเป็นยามดีละกองอธิบดีชิบาเบียอีโอติยานาปริดาอบังตุโรกงโลจีเจ้าขัดเทศน์เนตมุริยาเทศน์ลกิเทศน์เป็นนบ้านบ้าพัฒนาโมลาลกิเทศน์เป็นนบ้าถ้าเราตีบาร์เอ อเวสานเปสยาเป็นขาดาเป็นขาดาเปสยาเวียนนันอเวสานเป็นขาดาเวียนนันโยตัลลานาพัฒนาเวทนาจันนาอุบานากรรมะบวชสาธิสรามรณะไม่ใช่นาชีละอเวสานเนี่ยเป็นขาดาเจ็บกว่ากบาลุคอเวียนนันโยตัลลานาพัฒนาเวทนาเนี่ยกว่ากบาลุคอเข้าหน้าจันนาอุบานากรรมะบวชจารอต้องอุกเวชะตมุริยะเทศะ นาดีสระมรณะนี่อกเวจ้าไอ้ดิจินเนตตรงนี้อกเวเทมาเปอกเวกูอันเท่าอย่างนี้เปอกเวอันเท่าว่ามาเลยต้องอกเวเท่าไรโอตุรกงดูเนียนนาดีเนี่ยอายุยืนกี่ไรสามาพญาชิงกุรอมยาจีไม่เนสกาในบ้านในบ้านไม่เอาชิงเงาเชล่ะ ในบันเด็กยาวชีติโยนิโยตุโยลิโยอากุอันโต้เข้าหนา
အနုပါတိဒေသနိဗ္ဗာန်ပြင်ငန်းသံဝင်နေသံဝင်နေဆိုတာဒီဝေဒနာရှိသေးလားထပ်တာရှိသေးလားနာလာယရနာရှိသေးလားနာယုတ်ရှိသေးလားဝိညာဉ်ရှိသေးလားတကယ်နိဗ္ဗာန်ရောက်ချင်ဘာတွေအံရမှာလဲတိယောနိယောသုံးယောလေးယောဘာလို့ရမှာလဲသဘောပေါက်လားမသိဘူးပရိသတ်သမုပ္ပါဒသမုဒ္ဒယအံရမှာလားဒုက္ခရောအံရမှာလား ဒီယုတ်ဒီနဲ့ဒီခန္ဓာရှိနေသမျှနိဗ္ဗာန်ဆံဝင်လို့မရသေးဘူး။ဒီသဝင်းကြီးထိပ်ပြီးသုံးနဲ့ထောင်မှရမယ်နဲ့သူပါတယ်။အခုပြောတာသဘောပေါက်လားမသိဘူး။ဟွန်းပြောတော့လည်းသဘောပေါက်တာအဟောတရားကမလို့တော့ဘူးအဲ့လိုဆိုတဲ့။ဟောသူတော်ကောင်းလို့ဉာဏ်သားလေးနဲ့သဘောပေါက်လိုက်စမ်းမှအဲ့ဒီဒုက္ခသစ္စာသမုဒယသစ္စာဆိုတဲ့လောကီသစ္စာတွေလောကဓမ္မတွေတစ်ခုကမှမရှိမှပဲရောက်မယ်။ ဟုတ်လားဝေဒနာလေးတော့မချမ်းဘူးလားချမ်းမှာလားဖတ်တာလေးတော့မချမ်းဘူးလားချမ်းမှာလားတဏှာယတနာလေးရောဟုတ်လားတင့်နဲ့သုံးလေးဘေဟာအံမင်းအောင်မွေကြီးကြည့်တဲ့အခုမှအံမင်းလေပေါ်မလုံးနဲ့ပရိသတ်သမုပ္ပါဒေသနာတော်လေးကတအားနဲ့နဲ့တည်းဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဉာဏ်အရာအရှင်အနန္တံတောင်မှဉာဏ်အရာမပြီးဘူးဦးဇင်းတို့ဆိုရင်တော့ပြောမနေနဲ့ ဒါပေမဲ့ပြောရတာတစ်ခုရှိပါသေးသစ္စာကနှစ်ပါးလောကုတ္တရာသစ္စာကနှစ်ပါးလောကိတ္တသနှစ်ပါးမရှိမှပါဖြစ်တဲ့လောကုတ္တရာသစ္စာနိဗ္ဗာန်ကိုရသည်ပရိနိဗ္ဗာန်ဆံဝင်တဲ့အနုပါတိပေသာကျန်ငန်းနိဗ္ဗာန်နဲ့ကိုဆံဝင်နေဆိုတာတိယောနိယောသုံးယောလေးယောဘာလို့တာလဲဟုတ်လားခုပြောတာသဘောပေါက်လားမသိဘူးအဝိဇ္ဇာသဘောကျသလား သင်္ခါရသဘောကျသလားဝိညာဉ်သဘောကျသလားလက်ထောက်ပြောတာကိုယ်စိတ်ကိုယ်သဘောမကျတဲ့လူရှိလားကိုယ်စိတ်ကိုယ်သဘောကျနေတဲ့ညမဟုတ်သေးဘူးမသိဘူးလေကိုယ်စိတ်ကနေကတဝိပဿနာမဟုတ်ဘူးမဟုတ်ဘူးဆိုတော့ပရိသတ်သမုပ္ပါမဟောရင်မဲဝိပဿနာမဟုတ်သလိုလိုဘာလိုလိုမလို့ထည့်ပြောရတာအခုပရိသတ်သမုပ္ပါကျကြတော့လည်းဟောလိုက်တာတကွင်းလုံးမရှိနဲ့တော့လေ တင်လည်းမရှိနဲ့နှင့်လည်းမရှိနဲ့သုံးလည်းမရှိနဲ့လေးလည်းမရှိတဲ့ဘာမှမရှိမှနိဗ္ဗာန်ဆံမှာအခုဘုရားရှင်ကိုတော်မြတ်ကြီးပရိနိဗ္ဗာန်ဆံသွားပြီနိဗ္ဗာန်ကိုဆံဝင်သွားပြီတင့်နဲ့သုံးလေးပါရှိတယ်ဟုတ်လားရှိသေးတယ်များသင်မလားမဆက်ဖို့မပြောစမ်းမကဲဒါမြင့်တင့်နဲ့သုံးလေးတင့်နဲ့သုံးလေးဒုက္ခသမုဒယဒုက္ခသမုဒယဒုက္ခကအကျိုးသမုဒယကအကြောင်း နှစ်ခုထပ်လိုက်တော့သမုဒယသစ္စာနဲ့ဒုက္ခသစ္စာပဲရှိပါသည်လောကီမှာလောကီသစ္စာဒုက္ခသစ္စာနဲ့သမုဒယသစ္စာဘယ်ဟာကိုအံမင်းဟမ်အံရမှာကနှစ်ခုလုံးဟုတ်လားအံရမှာကသမုဒယသစ္စာလည်းမရှိဒုက္ခသစ္စာလည်းမရှိတော့မှနိရောဓသစ္စာဖြစ်မှာဟုတ်လားပြိဋိဘံဆံဝင်မှာပေါ့ အဲ့ဒါလိုမဆံဝင်နိုင်သေးတဲ့အချိန်မှာဒုက္ခသစ္စာနဲ့သမုဒယသစ္စာမှာသမုဒယသစ္စာကိုအဖြစ်မခံတော့အဖြစ်ဟမ်ဟုတ်လားသမုဒယသစ္စာကိုဘယ်လိုလုံးရမှာလဲအဖြစ်မခံတော့အဖြစ်အံပြရမယ်ကိလေသာတွေကိုအဖြစ်မခံတော့အဖြစ်အံဒါမြင့်အရှင်ဘုရားဒုက္ခသစ္စာကြတော့ဘယ်လိုအံမှာလဲအဖြစ်မခံရင်လို့မရ တန်တရာတျှောက်လုံးကကိလေသာကြောင့်ဖြစ်လာတဲ့ဒီဒုက္ခသစ္စာဒီယုတ်ဒီနံဒီခန္ဓာသမုဒယသစ္စာကိုကြတော့ဘယ်လိုအံရမှာလဲအဖြစ်မခံတော့အဖြစ်အံကိလေသာကြတော့ဘယ်လိုအံရမှာလဲအဖြစ်မခံတော့အဖြစ်အံကိလေသာသမုဒယသစ္စာကိုမဖြစ်အောင်နေလို့ရပါသည်ဒီယုတ်ဒီနံဒီခန္ဓာကြတော့မဖြစ်အောင်နေလို့မရပါသည် ဘာဖြစ်လို့တုံးဆိုလောကထဲမှာနေတဲ့တတ္တဝါမှန်သမျှဒီယုတ်ဒီနံဒီခန္ဓာတွေမဖြစ်နေဘူးလားဖြစ်နေလားဒီဒုက္ခသစ္စာကြီးမဖြစ်နေဘူးလားဖြစ်နေလားဒုက္ခသစ္စာကိုမဖြစ်အောင်အံလို့မရပါလေရှုပ်တလားခုပြောတာဆရာပြမို့ပြောတာပါမကောင်းမှန်းသိရင်အံထုတ်ရမှာသမုဒယသစ္စာနဲ့ဒုက္ခသစ္စာဘယ်ဟာကမကောင်းနေ ခဏဒုက္ခသစ္စာတော့ကောင်းတယ်ပေါ့အုံမလီအုံမလီဟုတ်ပါတယ်စဝိုင်းကြီးယူပြီးဟောရမလို့ကြာနေပါပြီပို့ဖို့တန်တယ်မလုံးနဲ့နော်တရားနဲ့ပတ်သက်ပြီးလွှဲရင်သွားပြီဟုတ်လားစီဝါကြီးလွှဲနောက်တစ်ခုပြန်ရှာလို့ရပြီဟုတ်လား
ဒီစီဝါရဲ့အစီအမပြေနောက်လုပ်ငန်းပြောင်းနောက်ဒီလုပ်ငန်းအစီအမပြေနောက်လုပ်ငန်းပြောင်းလို့ရတယ်တစ်ချက်ကလေးလွဲသွားလိုက်ပြီဆိုသွားပြီဟိုသူတော်ကောင်းတို့မကောင်းမှန်းသိရင်ဘာလုပ်ပြစ်မဲဒုက္ခသစ္စာနဲ့တမှုရိယသစ္စာပေဟာကမကောင်းခုမှပြောတာဒီပြေလိုက်တော့အမလီခုမှပြောတာနှစ်ခုလုံးမကောင်းတာလေသူတို့သိနေတာကတမှုရိယလောဘတမှုရိယလောဘတမှုရိယလောဘဒါကပဲမကောင်းတာလေအလကားနေရင်တဏှာလွှဲချနေတာ ဟောဒီစဝိုင်းကြီးတစ်ခုလောက်ဟောဒီလောကကြီးတစ်ခုလောက်ဘယ်ဟာမှမကောင်းဘူးလို့သိဟုတ်လားသိပြီလားဒါခါလေးကိုမျက်စိမလို့မျက်မှန်လေးတက်ထားတယ်လေမျက်မှန်လေးကြောက်နေတယ်မျက်မှန်လေးကြောက်နေဟာဘာမှကြည့်နေအောင်စာလေးကြည့်ခြင်းပြီးအရေးကြည့်ပြီးအရေးကြီးတဲ့စာလေးကြည့်ပြီးမျက်မှန်လေးကောက်တက်လိုက်တော့မျက်မှန်မကောင်းလားကောင်းလားဟောအေးဟုတ်တယ်မျက်မှန်ကရောနိဗ္ဗာန်လောကုတ္တရာလား ทีญาณะนี่สัญญาณไตอองตะโกลงอ่ะไม่ก้องถูกล่ะใจตาอสอุฎาดิเนี่ยไม่ก้องบ่ไม่ก้องน่ะเลยสรุปญานရှိတဲ့လူတွေရဲ့မြင်เนี่ยไม่ก้องญานတုံးတဲ့လူတွေကကြတော့အားလုံးကိုကောင်းသည်လောဘနဲ့ကိုကြိုက်ရင်ကောင်း၍နေကြလေကုန်၏ဒေါသနဲ့ကိုမကြိုက်ရင်လည်းပဲမသိသလိုနေကြလေကုန်၏ တကယ်အခုမကောင်းမကောင်းဆိုတာဉာဏ်ရှိတဲ့လူတွေမြင်နိုင်တဲ့မကောင်းဟုတ်လားဘောဘောတန်တန်မလုံးနဲ့တော့ပရိစ္ဆာသမုပ္ပါဒ်ကိုပြန်ပြောနေတာပါနှုတ်မွေးဒီနာလေးကလေဝေဒနာသစ္စာတဏ္ဍာတဏ္ဍာပဲမကောင်းတဏ္ဍာပဲမကောင်းလို့နေတာဝေဒနာကအကောင်းလို့လားအခုသူများဟောမှလိုက်ပြောနေတာနော်တကယ်သဘောမပေါက်ဘူးဟောဒီတရားနာနေတဲ့လူတွေလေမင်းကလူတွေတော့သိမဟောချင်တော့ဘူးလူတွေမဟောချင်တော့လက်တွေဟောမှဆိုတော့က
ဒီတော့ရှင်တောင်ဆုံးဓမ္မဒုဒ္ဒဆရာတော်ဘုရားကြီးတော်ရီတော့တော်ရီတောင်နေထဲမှာတရားအားထုတ်နေတော့ဒီကိတကချက်တုံးကဒီကိတကချက်တဲ့ကြောင့်နန်းဦးဆရာတော်ဘုရားကြီးကလည်းတော်ရီတောင်နေမှာအားထုတ်ဆရာတစ်ပည့်သွားဆုံးတာသွားဆုံးတော့ဟိုကဆရာတော်ကြီးကတက်တော်80ကျော်ဘုရင်တို့ဓမ္မဒုဒ္ဒဆရာတော်ကြီးက40ကျော်50ကျော်40ကျော်ပေါ့ဆရာတော်ကြီးကပြောတယ်မြင်းကွာတူဦးတူဖူတွေကိုပြုတ်ချမပစ်ဆန်းမှန်းလေလို့ပြောအားဆရာတော်အမိန့်ရှိပါအောင်ဗျာ။နောက်ဆရာတော်ဘုရားကြီးကတပည့်ဖြစ်တဲ့ဓမ္မဒုဒ္ဒဆရာတော်ကြီးကိုငါရှင်တို့လို့သာသနာမှာအစွမ်းအစရှိတဲ့သူတွေကကိုကျိုးပဲအလွတ်ယုံပြီးတော့အဲ့လိုမျိုးနေမယ်ဆိုလို့ရှိရင်တော့သာသနာအမြင့်တွေပြုတ်သွားမှာပေါ့။အဲ့ဒါနဲ့ဆရာတော်ကသဘောပေါက်ပြီးတော့ဓမ္မဒုဒ္ဒတော်ရအကြောင်းကြီးဆိုပြီးတီးချောင်းသံဃာတော်တွေအခုဆို200တောက်ရှိ။ဦးဇင်းတို့နဲ့ဆရာတော်ဘုရားကြီးနဲ့တွေ့လို့ဖြစ်လာတာပေါ့။ဟောနောက်တစ်ခါဆုံမြန်နေဆရာတော်ကြီးကတရားတွေဘာတွေလိုက်ခေါ်လိုက်စာချလိုက်ဆိုတော့နောင်ဦးဆရာတော်ဘုရားကြီးကိုကြောင်းပင့်ထားတော့မှဆရာတော်ကြီးကပြောတယ်မင်းကွာတဲ့လူတွေတရားလိုက်ခေါ်နေတယ်အိုးချမ်းပဲတွေရေမလောင်းစမ်းပါနဲ့တဲ့ဘာလဲလဲရောင်ဝင်အိုးကြီးကလောင်းစမ်းပါလေဘာလောင်းရမလဲသူတရားနာတဲ့သူတွေကအိုးချမ်းပဲလားရောင်ဝင်အိုးလားရောင်ဝင်အိုးဆိုတာကိုရင်တွေကိုခေါ်သည်ရန်ဝင်အိုးဆိုတာကဥစဉ်တွေကိုခေါ်သည်ရာဝင်အိုးဆိုတာကတန်ဃာတော်တွေကိုခေါ်သည်သင်ပြလိုက်သမျှစရာဝင်အိုးတဲ့အကုန်ဝင်နေမိစီတန်ကရာဝင်အိုးကြီးဆိုတာတွေ့ဘူးတဲ့နော်ကြောင်ကြောင်အဲ့တော့ຫນွယ်ခွေးတို့ပါတို့ဒီရာဝင်အိုးကြီးကြီးရေထက်စိတ်နေလို့ရှိတာအိုးကြမဲ့တဲ့ရေလားဩဟုတ်တယ်အိုးကြမဲ့ဆိုတာတနေ့ကုန်နေပူတဲ့ပြစ်ထားတာကိုနေပူတဲ့ပြစ်ထားညကျမှမိုးလေးကတစ်ထိုင်နှစ်ထိုင်ရွာလိုက်ရွာလိုက်တဲ့အချိန်ကျတော့အမလီဆိုးတလူနဲ့တို့များများလည်းပြည့်လို့မရဘူးတော့နှခမ်းကြော်တာနဲ့ရှံပြတာကိုအိုးချမ်းပဲလေလေအိုးချမ်းပဲရိုးမပြောဘဲနဲ့ခွေးစခွက်အိုးချမ်းပဲဟုတ်လားကြီးဒီလောင်းလားမိုးတွေရွာချမိုးတွေရွာချအမလီအိုးချမ်းခွက်လေးကသေးသေးလေးဆိုတော့သေးသေးလေးတော့ပဲရတာပေါ့မိုးကတိတ်သွားပြီရိုးရိုးရိုးနဲ့မိုးကရွာချတနာလီရောက်ရွာချမိုးကတိတ်သွားပြီအိုးချမ်းပဲလေးရှိတဲ့ကြီးလေးမတင်နဲ့တင်တင်တော့နှခမ်းနဲ့အညီတော့တင်တယ်တနေကုန်ပူထားတော့စုပ်သွားရောဟုတ်လားဘိုးကတနာကြီးလောက်ပဲရွာတာကိုအခုတရားလည်းပဲတနာကြီးဟောတနာကြီးပဲဟောတာနေ့တွေကနေပူကျဲတဲ့မှာကိုယ်အလုတ်ကိစ္စတွေနဲ့အိုးချမ်းပဲလေးတွေပါဖြစ်လာဖြောက်နေတာအခုကျမှပါလုတ်ပေးတာသိပြီလားကိုယ်အကြောင်းကိုဩသူတော်ကောင်းတို့ပို့ပေါ်တန်းမတွက်လိုက်စမ်းမနဲ့ပဋိစ္စသမုပ္ပတ်ဒေသနာတော်ဆိုတာအဲ့ဒီလောကီသစ္စာတွေတစ်ခုကမှမရှိတော့မှဘယ်စံဝင်သည်နိဗ္ဗာန်ကိုစံဝင်ပါသည်ဟုတ်လားအဲ့ဒီနိဗ္ဗာန်ကိုမစံဝင်ခင်ကြည့်
ဒုက္ခကိုလည်းအံထုတ်ရမည်သမုဒယကိုလည်းအံထုတ်ရမည်ပြောတော့မယ်နော်သမုဒယသစ္စာဆိုတာကိုမဖြစ်သောအားဖြင့်ကိလေသာကိုမဖြစ်ပေးမဖြစ်သောအားဖြင့်ဘာလုပ်ရမလဲအံထုတ်ရမည်သဘောပေါက်လားလောဘဘာကြောင့်မှပေးမဖြစ်နဲ့ဒေါသဘာကြောင့်မှပေးမဖြစ်နဲ့မောဟကိုဘာကြောင့်မှပေးမဖြစ်နဲ့အဲ့ဒါကိုတရားအလုတ်အားထုတ်တယ်လို့ခေါ်သည်ဝိပဿနာအလုတ်အားထုတ်တယ်လို့ခေါ်သည်နိဗ္ဗာန်ရောက်ကြောင်းအားထုတ်တယ်လို့ခေါ်သည်လောဘရာဂပေးမဖြစ်နဲ့ဟာအကြောင်းကြောင့်မှရာဂက်ခယောဖြစ်ဖို့နိဗ္ဗာန်ဒေါသကိုဘယ်အကြောင်းကြောင့်မှပေးမဖြစ်နဲ့ဒေါသခယောနိဗ္ဗာန်ံနိဗ္ဗာန်ရောက်ဖို့ဒေါသကုန်ဖို့မောဟကိုဘယ်အကြောင်းကြောင့်မှပေးမဖြစ်နဲ့မောဟခယောနိဗ္ဗာန်ံခုပြောတာသဘောပေါက်လားမသိဘူးနံပါတ်တင်နဲ့နံပါတ်3နဲ့ကဘယ်လိုဖြစ်ရမှာလဲကိလေသာပင်းမဖြစ်တော့အဖြစ်အံရမှာရှင်းလားခုပြောတာဒုက္ခသစ္စာကြတော့ရှိဒီယုတ်ဒီနံဒီခန္ဓာမဖြစ်နေဘူးလားဖြစ်နေလားဘုရားရှင်ကိုတော်မြတ်ကြီးပြိဋိဘံမတန်ဝင်ခင်ဒီယုတ်ဒီနံဘုရားဖြစ်ပြီးတော့လည်းရှိနေသည်ယဟန္တာအရှင်မြတ်ကြီးဒီပြိဋိဘံစံဝင်မှုမတိုင်ခင်ဒီယုတ်ဒီနံဒီခန္ဓာကြီးရှိနေသည်အဲ့ဒီဒုက္ခသစ္စာကြတော့ပင်းမဖြစ်လို့မရသမုဒယသစ္စာလောဘကိလေသာတွေကြတော့ပြီးမဖြစ်အောင်ခြင်းရမယ်ပြီးမဖြစ်ရဘူးလို့သိရမယ်ဝိညာဉ်နဲ့ယုတ်တာယနာဖတ်တာဝေဒနာတနည်းပြောမှဆိုရင်ခြိမ်းကတိုင်အောင်ဆံပြားတိုင်အောင်ဒီယုတ်ဒီနံဒီခန္ဓာဒုက္ခသစ္စာတို့ဒုက္ခသစ္စာငယ်ကြီးကြတော့ပြီးမဖြစ်လို့မရပါလိကိလေသာတို့ကပြီးမဖြစ်တော့အချင်းအံရမယ်ဒီခန္ဓာကိုယ်ကြီးကြတော့ဘယ်လိုလုပ်ပြီးမဖြစ်လို့ရမလားဒီမဖြစ်လို့ရကြည်ဟိုမိရှုဆက်တဲ့တာထည့်လိုက်တော့ဝိညာဉ်နဲ့ယုတ်တန်တာနဲ့ဖန်တာဝေဒနာဒီယုတ်ဒီနံဒီခန္ဓာကြတော့ပြီးမဖြစ်လို့မရဒုက္ခသစ္စာကြတော့ပြီးမဖြစ်လို့မရသေချာတိတော့အချင်းအံထုတ်ရမည်ဟုတ်လားဘာအံထုတ်ရမှာလဲသေချာတိတော့အချင်းအံထုတ်ရမည်သူပြီးမဖြစ်လို့မရဘူးလေကိလေသာသမုဒယသစ္စာကိုသာပြီးမဖြစ်လို့ရတယ်ပြီးမဖြစ်တော့အချင်းအံရမည်ဒုက္ခသစ္စာကြတော့တိတိချာချာပိုင်ပိုင်ချာချာသိတော်အဖြစ်အညာသည်ဘလို့အမှန်လေဝိညာဉ်အနိစ္စဒုက္ခအနတ္တငါနဲ့မဆိုင်နာမ်ယုတ်အနိစ္စဒုက္ခအနတ္တငါနဲ့မဆိုင်မျက်စိနာနှာခေါင်းလျှာကိုယ်စိတ်အနိစ္စဒုက္ခအနတ္တငါနဲ့မဆိုင်သတ္တအနိစ္စဒုက္ခအနတ္တငါနဲ့မဆိုင်ဝေဒနာအနိစ္စဒုက္ခအနတ္တငါနဲ့မဆိုင်သိချာသဘောပေါက်သိပကပြောလေးသိုံနဲ့မရဟုတ်လားတိတော့အချင်းမလိုရမှာနဲ့အံရမှာတိတော့အချင်းကဘောပေါက်လားဝိညာဉ်လည်းသိရမယ်နာမ်ရုပ်လည်းသိရမယ်သံလာယနာသိရမယ်ဖတ်တာသိရမယ်ဝေဒနာလည်းသိရမယ်တဏှိပြပါဆိုရုပ်လည်းသိရမယ်နာမ်လည်းသိရမယ်ခန္ဓာ၅ပါးလည်းသိရမယ်ရုပ်ကိုပဲပြောကြဆိုခြိယကနေဆံပြတိုင်အောင်တကူကောင်းလုံးရုပ်ပြီးပေါင်းဆက်နေတာမဟုတ်ဘူးလားဟုတ်လားဘယ်နာကရုပ်ပဲဖြစ်ဖြစ်ဒုက္ခသစ္စာဟုတ်တယ်နော်နှာခေါင်းနာကရုပ်တယ်ရင်ဘက်ကယုတ်လေဝမ်းဘက်ကယုတ်လေဘေးနေရာဖြစ်ဖြစ်ခြေကားကနေဆံပြန်တဲ့အောင်ယုတ်မှန်သမျှဒုက္ခသစ္စာကိုပိုင်းခြားသိတော့အပြင်တဏှာကလည်းမဖြစ်တော့ကိလေသာကလည်းမဖြစ်တော့ဒုက္ခသစ္စာအာယုံလို့ခေါ်လိုက်ကြဆိုအာယုံလို့ခေါ်တဲ့တရားမှန်သမျှအနိစ္စဒုက္ခအနတ္တလက္ခဏာရှိသည်အနိစ္စလက္ခဏာရှိတဲ့ဒုက္ခသစ္စာဒုက္ခလက္ခဏာရှိတဲ့ဒုက္ခသစ္စာအနတ္တလက္ခဏာရှိတဲ့ဒုက္ခသစ္စာအဲ့ဒီဒုက္ခသစ္စာတွေကိုပိုင်းပိုင်းခြားခြားသိဘယ်သူနဲ့သိမဲမက္ခသစ္စာနဲ့သိပြီးဘယ်သူနဲ့သိရမှာလဲမက္ခသစ္စာဒါမိမိတို့တန်တန်မှာဖြစ်အရိယမက္ခသစ္စာကိုအရင်တန်းပြောလိုက်တာကောင်းပါတယ်မက္ခသစ္စာဒါမိမိတို့ကဖြစ်မိမိစိတ်မှာမက္ခသစ္စာဒါဖြစ်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝတမ္မာဒိဋ္ဌိတမ္မာအာဇီဝတမ္မာမက္ကင်ရှိပန်းတာမိမိစိတ်မှာဖြစ်အဲ့ဒီဖြစ်လိုက်တဲ့အခါမှာမက္ကင်ရှိပန်းမက္ခသစ္စာဖြစ်တဲ့အခါမှာအာယုံမှန်သမျှဒုက္ခသစ္စာမသိဘူးလားသိလားအဲ့ဒီသိတဲ့အခါမှာတဏှာကကြိုက်လို့ရသေးလားကိလေသာကအာယုံပြုလို့ရသေးလားအဲ့လိုအာယုံပြုခွင့်မပေးသောအခြင်းတဏှာကိုလည်းမလုပ်တဲ့ပြီးမဖြစ်တော့ပြီးမဖြစ်သောအခြင်းပယ်လိုက်ပါသည်သမုဒယသစ္စာဖြစ်နေတာတွေကိုပိုင်းခြားသိသောအခြင်းပယ်လိုက်ပါသည်ဒုက္ခသစ္စာသဘောပေါက်လားမသိဘူးခုပြောတာ
Dami Nare Nare do Chinese Radi, Nara di Jinya Jivadi, the Ganajado Nara di Yoga Chinidane Nara le Yoga Janida Babarane Yoga Janida go Chine go Nama Chine Nama Nama, the Ganajado Yoga Janida de go Tui, Tisha Dido Afin, Balu de Kore, Pay like de Kodi, Pabirane, Chi, Kilita, Chimakan Hola. Did you see the Yoga Dari, see the Yoga Dari Subaru? อันเดกวยบ่อามะมุ่งยินบะคันนี่อศีจิโลชุยเดเวทาบ่พ่อชุยไดนี่ตั้วไล่พ่อชุยไดนี่ตั้วไล่โตตุ้ยไดตันเนี่ยชุยไดมันดิงงเนะกะหาดิมันบีโลเดกะหาดิอ่ะกูหาละตุหาละกูหาละตุหาละดีลูเดกะกูหากูแม่นี่ล่ะล่ะตุ๊ยะหาแม่นี่ล่ะล่ะฮะตุ๊ยะหาแม่นล่ะหุล่ะ แม่ชินเนี่ยตุนยะแม่ยามละกูหาแม่ยามละอ๋อตะเกกูหาเลยแม่ตาบ่ตุนยะอ่ะเลยไม่เอาไม่อยากบ่รู้มันไม่อยากโอ้ตูรอก้องโนกูมาชื่อได้กิเลสตากากูหาเลยแม่ดีกูมาปะสันเวไนเนเวไนเนဆိုပြီးတော့ปะสันญาณนี่ดิตุตะไคลงกว่ามาလို့เลยแม่ดีดีเฮ้ยล่ะกูมาปะสันอถุอปูยี้ปาณีเลยဆိုยี้ดิตะไคลงเวไนเนตะไคลงมะแม่กูละแม่ตา ตะซี้ลงวนไหนตะซี้ลงมะแม่กูละแม่ตาบาใส่งูตะโกลงสินขึ้นไปเลยสรุปว่าชื่อเดมุล่ะถูกล่ะกูสีมากูสีมาปะสันงวยเยเยอะเปอะอสงชื่อยินตุ๊ญ้าป่ายนาฤดูบาขึ้นเลยกูป่ายนายเลยสรุปแม่จ๋าดากูป่ายเลยสรุปมะเวอูละเวล่ะโอ้ตูรองก้องโนญ่านนาลีเนี่ยอายุอยู่จีโลกนี้มางวยสีมาหลูยาวนเลยสรุปงวยฤดูชาบาลุโพตุ๊ญ้าหากูหาลุโพ งวยฤาตุญญาหาโกหาลุโพเอวนตถะปุมาโทนิอตุตานิลุโลกมางวยสีมาลุยาวินเนเพ็ญปิ๊ดอลุโลกมากุสิทธิ์เทมาเนโลภสีมาลุยาวินเนเพ็ญญะลีกุอิกิเลสตาสีมาลุยาวินเนเพ็ญญะลีกุอิเอดิกิเลสตาดิสีอองสุซองเนเดบวะตันตระหุล่ะมะสุซองเนอุละสุซองเนล่ะโลกมางวยสีมาลุยาวินเนเพ็ญปิ๊ดงวยโกสุเกจะดะลุ โลกมาเนี่ยเวกิเลสตาชื่อมาลูยาขึ้นในสีบีบาดิสุเกตาเลยโลภชื่อตะกบาลงเวดิหุล่ะกูเนี่ยไม่ไถนาฤดูเลยไผ่อองเวปิดไล่ดีกูไม่ไผนาฤดูเลยไผ่อองเวปิดไล่ดีจี้ตะชะมั่นติงกงตั้วมาจีเนี่ยชื่อยากะนี่สัญญาไตอองกูขันนากูจี้เวกูโลภะกะกูไฉ่นี่ดีกูกิเลสตาฤดูกูแม่นี่ดีกูกิเลสตาฤดูกะอกงเวทาดีตะบ่ป่องล่ะไม่ดีกู ลูกขณากูนี้กูส่งยามาล่ะกิเลสตาส่งยามาล่ะกูกองนี้กูอันยามาล่ะกิเลสตาอันยามาล่ะกิเลสตากูแลอันกูกองนี้กูแลอันกิเลสตาจ้ะတော့မဖြစ်တော့အဖြစ်အံกูกองนี้จ้ะတော့ဘာမှအသုံးမကြတဲ့ဒုက္ခသစ္စာမှန်သိပြီးတော့အံသဘောပေါက်လားမသိဘူးကျွန်လိုက်ခြင်းကပရိစ္ဆေသမုပ္ပါနံပါတ်3နဲ့အံမှာလားနံပါတ်3တဏှာတွင်ပင်ရမှာလား အခုမှအကြီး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 ထားအောနေတာအမလီအရင်တုန်းကတဏှာပင်တဏှာပင်တကယ်နိဗ္ဗာန်ရောက်ချင်းတဏှာလဲပင်ဒုက္ခသစ္စာလဲသမုဒိယသစ္စာလဲပင်ဒုက္ခသစ္စာလဲပင်ရောက်ကိုရောက်ပြီးဒုဘာတော်လဲပင်စစချင်းဒုက္ခသစ္စာဘယ်သူကြောင့်ဖြစ်ခဲ့တာသမုဒိယသစ္စာကြောင့်ဖြစ်ခဲ့တာအရင်မသိတဲ့အလျောက်လိုချင်တတ်မဲ့တဲ့သမုဒိယသစ္စာကြောင့်ဖြစ်ခဲ့တဲ့ဒုက္ခသစ္စာဖြစ်ထားတဲ့ကောင်းကြီးတော့
ဒီဒုက္ခသစ္စာကိုပယ်လိုက်ရင်သူ့ကြောင့်ဖြစ်မဲ့ဒုက္ခသစ္စာတွေကိုတော့ပယ်ပြီးသားဖြစ်တယ်တဲ့သမုဒိယသစ္စာကိုပယ်လိုက်ရင်သူ့ကြောင့်ဖြစ်မဲ့ဒုက္ခသစ္စာတွေကိုတော့ပယ်ပြီးသားဖြစ်သွားတယ်တဲ့ဒါပေမဲ့လို့ဒီဒုက္ခသစ္စာကြီးမကြံနေဘူးလားကြံနေလားအဲ့ဒီကြံနေတာကိုဘယ်လိုပယ်မှလဲဆိုတော့သမုဒိယသစ္စာမပယ်ခင်ကတည်းကကဒီဒုက္ခသစ္စာဒုံကိုပိုင်းခြားသိ အရိယာမေညာနဲ့ပိုင်းခြားသိမသိနိုင်လေရင်ဝိပဿနာမေညာနဲ့ပိုင်းခြားသိဝိပဿနာမေညာနဲ့ပိုင်းခြားသိရင်ကိုခဏိကသမာဓိနဲ့ခဏတိုင်းခဏတိုင်းတဏှာမပယ်ဘူးလားပယ်လားသမုဒိယသစ္စာမပယ်ဘူးလားပယ်လားဟိဗာမြင်မြင်ဗာမြင်မြင်လောဘနဲ့ဝေမယ်စိတ်မကူးနဲ့ဗာမြင်မြင်ကိလေသာနဲ့ဝေမယ်စိတ်မကူးနဲ့ကိလေသာရှိနေအကုန်ကိုပိုင်နေထင်လားကိလေသာရှိနေအကုန်ကိုဆိုင်နေထင်လားဟုတ်လား
နံပါတ်၁တိယမှာကိလေသာအဖြစ်မခံနဲ့ဘယ်အာယုံမှလည်းကိုယ်နဲ့ဆိုင်နေဖြစ်မခံနေသည်။ဘာဝေဝန္တမလောဘိက္ခုထေရောဣတိပါဝုဇတိမကောင်းမှန်သိတဲ့ဟာတွေကိုဘာလုပ်ပြရမယ်အံပြရမယ်ကိလေသာကအကြောင်းမကောင်းတာလောကီသစ္စာ ဒီယုတ်ဒီနံဒီခန္ဓာတွေကအကျိုးမကောင်းတာဒုက္ခသစ္စာလောကီသမုဒယသစ္စာနဲ့လောကီဒုက္ခသစ္စာနှစ်ခုလုံးဘယ်မှမကောင်းဘူးဟုတ်လားဒါကြတော့စာရီလိုပြောသလိုဖြစ်နေတယ်စာရီလိုပြောသလိုဖြစ်နေတကယ်လက်တွေ့ကြည့်ရမှာကစိတ်ကလေးကဘာမှပေါ်မကြိုက်နေတော့ဟုတ်လားစိတ်ကလေးကဘယ်ဟာကိုတော့မက်တယ်ရှိကြိုက်တယ်စိတ်ကလေးကဘယ်ဟာကိုတော့မကြိုက်ဘူးဟိစိတ်ကလေးကတော့ဘယ်ဟာကိုတော့မသိဘူးဟိဆ
အံထုတ်ပြလိုက်တော့တဲ့ကြည်တိတာမကောင်းရင်အံထုတ်ပြလိုက်ဘယ်သူလေးထဲမဉဏ်ဖုန်ညာထဲဝိပဿနာဉာဏ်လေးထဲသတိဉာဏ်လေးထဲတဲ့သတိဉာဏ်လေးထဲလိုက်တာနဲ့မြင်မြင်တည်းများမကောင်းမှန်းသိလာတယ်ဒုက္ခသစ္စာကိုဒုက္ခသစ္စာမှသိလာတယ်တဲ့အရေးကြီးတာကသတိဝိရိယဉာဏ်တဏ္ဍဝိရိယသတိသမာဓိပညာဉာဏ်ထဲလိုက်တာကိုကအဲ့ဒါကအံစီဘယ်သူလေးအံထွက်မှာလဲလောဘဒေါသမောဟကြည်တိတာလေ အံထွက်မှာတဲ့မကောင်းမှန်းသိရင်အံထုတ်မှာလားဒါပေမဲ့မိကြည့်ပါဦးမယ်တရားဟောတဲ့အခါမှာအခုတရားအထုတ်ပုံပြောလိုက်ပါပြီဘလို့ထိုင်လို့ပါလားဒီလိုတွေထိုင်နေလားမထိုင်နေဘူးလားထိုင်နေတယ်ထိုင်မထိုင်နေလဲမထိုင်နဲ့အရေးကြီးတာကိုယ်စိတ်ထဲကလောဘဒေါသမောဟတွေကိုမလုပ်ပြရမှာလဲအံပြရမှာဘာနဲ့အံသေးကြည့်ရမှာလဲဝိပဿနာဉာဏ်နဲ့ အံသေးကြွေတဲ့လောဘဒေါသမောဟမဖြစ်တော့ပါဘူးတဲ့ခဏပြောခြင်းတဲ့အဓိကကတော့ပရိစ္ဆာသမုပ္ပါဒစဝိုင်းကြီးတစ်ခုလုံးအံထုတ်ပြမှာဘေးရောက်မှာလဲနိဗ္ဗာန်ကိုရောက်မှာတဲ့ဒီယုတ်ဒီနံဒီခန္ဓာတွေကဒုက္ခသစ္စာကြီးလို့အမှန်တိုင်းသိတော့အပြင်ပါလဲအံပြလက်မခံနေတော့ဒီသမုဒိယသစ္စာကြတော့ဒုက္ခရောက်ကြောင်းကြိလိတာမို့လို့ပြီးမဖြစ်တော့အပြင် အံပြည့်တဲ့ဒါနဲ့တရားအထုတ်တဲ့ဆိုတာဘယ်နေရာမှမပါရှုရှုသတိဉာဏ်လေးရှိပြီးလောဘမဖြစ်ဖို့ဒေါသမဖြစ်ဖို့မောဟမဖြစ်ဖို့ကိလေသာမဖြစ်ဖို့ပဲတဲ့လမ်းလျှောက်ရင်းနဲ့လေကိလေသာကိုအံပြည့်ထိုင်နေရင်းနဲ့လေကိလေသာအံပြည့်ညာရင်းနဲ့လေကိလေသာအံပြည့်ကိလေသာအံပြည့်လို့ရှိရင်ဘယ်အာယုံကိုမှကြိုက်တယ်ဆိုတာမရှိတော့ဘူးတဲ့သတိဉာဏ်လေးနဲ့ပိုင်းခြားသိတော့အပြင်အာယုံတိုင
ဆွဲမထားခြင်းတော့ဘူးဘယ်အာယုံကိုကောင်းနေဆိုပြီးတော့လဲဆွဲမထားခြင်းတော့ဘူးဘယ်အာယုံကိုငါပိုင်နေငါခိုင်နေဆိုပြီးတော့လဲဆွဲမထားခြင်းတော့ဘူးတဲ့တကယ်ပြောခြင်းနာကကြီးလေသားကဗဒနာမကောင်းဟုတ်လားအာယုံတွေကသူ့အကြောင်းကြောင့်ပါလေမကောင်းအကုန်လုံးဟာဒုက္ခသစ္စာတမှုရိယသစ္စာလောကီသစ္စာကြီးပဲအဲ့ဒီနှမျိုးလုံးကိုဟုတ်ကဲ့လားထုတ်နိုင်မလား ဒါဝေဝန္ဒမလောဒီရောသဝေဝန္ဒမလောဒီရောထေရောဣတိပံဝုဇတိဒီရောပညာရှိတဲ့ပုဂ္ဂိုလ်သည်သီလသမာဓိပညာဉာဏ်ရှိတဲ့ပုဂ္ဂိုလ်သည်ဝန္ဒမလောမကောင်းမှန်သိတာတွေကိုအံထုတ်လိုက်သည်ရှိသောသသောသူပုဂ္ဂိုလ်သည်ထေရောဣတိထေဟူ၍မထေကြီးဟူ၍လူကြီးဟူ၍ပံဝုဇတိအများပြောဆိုလိုက်ပါ၏သူတော်ကောင်းတွေပြောဆိုအပ်ပါ၏ โอ้เตียนน่ะปริตตอะบองตูรอก้องโหลลูอูอภิขัมมะล่ะลูจี้อภิขัมมะล่ะลูจี้อภิขัญญ์บาดิอาก้องอ่ะมะเนปีลาปะมาติปัญญาอาก้องตีละดิจี้ยะเมตะมาติดิจี้ยะเมปัญญาดิจี้ยะเมกะนิวนฑะมะล้อโซเดสะกะลงเล่เนี่ยดิฮ้อไปไล่กะบาติสสาฮ้อธรรมฮ้อขิงตะอะหิงตะฮ้อมัญญะมะฮ้อธรรมฮ้ออกုံลงฮ้อโหลยะบาดิเดกะนิตะเกณฑ์อาถุฉินตะมะซูยิงมะก้องน่ะดิบาลุไล่มาเด อาริยะไม่ก้าวน่ะเลยกิเลสตามิมิโตก็กิเลสตาดิอันไม่ถูกเว้ยเนี่ยบาดิอันถูกนี่ล่ะเนี่ยอมูอยาดิอันถูกนี่ล่ะโลภะจ้องญัณนาเมตั้วเลยโธตะจ้องญัณนาเมตั้วไล่โลภะจ้องญัณนาก็ปิ้งลาไล่โลภะจ้องชูๆตามาเปียวไล่โธตะจ้องจั่นๆดันๆนี้ปิ้งไล่โลภะจ้องไม่หุตาดิโกไฉ่ไปด้วยไล่โธตะจ้องไม่หุตาดิโกไม่ไฉ่แค่เนี่ย တွေးလိုက်ဒီနားလေလိုက်စမ်းမှာအံရမှာကလောဘဒေါသမောဟကိလေသာများသောအားဖြင့်ပုထုဇဉ်နေအံနေတာကအမှုအရာဟုတ်လားလောဘဒေါသမောဟအံရင်ပြတနာအေးတွေအမှုအရာတွေအံထုတ်ရင်
ပြဿနာရှုပ်တယ်လေငကူကမှလောကကြီးရှုပ်ရတဲ့ဖြစ်ပြဿနာအရှုပ်တွေအဖြစ်မခံပါနဲ့တဏှာကြီးကြော်သွားပြီမမှန်သိတာမကောင်းမှန်သိတာတွေကိုဟုတ်လားမကောင်းမှန်သိရင်မလုပ်လိုက်တော့မှာမထားပါကိုအင်္ဂါလူပဲဖြစ်ဖြစ်ဘီလူပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်အမှုအရာတော့ဘာမှမပြ မပြနေတော့မကောင်းတဲ့အမှုရာတွေလည်းမလုပ်နေတော့မကောင်းတဲ့အမှုရာတွေလည်းမပြောနေတော့မကောင်းတဲ့အမှုရာတွေလည်းစိတ်မကူးနေတော့တကယ်တမ်းအံရမှာကအမှုအရာမဟုတ်ဘူးတဲ့ဒါတွေအံရမှာလေကိလေသာတွေအံရမှာသဘောပေါက်လားမသိအဲ့ဒီကိလေသာတွေကိုအံထုတ်ပြဖို့အရေးကြီးပါလေတဲ့ကိလေသာတွေကိုအံထုတ်ပြနိုင်တဲ့ပုဂ္ဂိုလ်ကိုလူကြီးလို့ခေါ်ပါတယ်မထေကြီးလို့ခေါ်ပါတယ်အဲ့ဒီတရားလေးနားလိုက်ရတော့အရှင်မြတ
တို့တွေတရားနာရတယ်ဆိုတာအနှော့လုံးခက်ပါတယ်တကယ်တကယ်ကိုပဲညံနဲ့ကြည့်ကြည့်လိုက်စမ်းပါဘာလို့ဘာလို့တရားမရတာလဲဆိုရင်ဆရာတော်တန်ဃာတော်တွေဟောပြီးတဲ့ခြင်းကကိုကျင့်ရမယ့်တရားတွေကိုမယူနိုင်လို့တဲ့ဇာဝင်အိုးမဖြစ်ဘဲနဲ့ဘာဖြစ်လဲသိပလားကိုကိုကိုဩအိုးချမ်းပဲကရိုးရိုးအိုးချမ်းပဲတာနေပူခန္ဓာတဲ့အိုးချမ်းပဲဒီအဲ့လိုဆိုရင်တော့ဟောတော့မှာမဟုတ်ဘူးအဲ့လိုဆိုရင်တော့ဩဘဒနာမတွေ့ပါနဲ့တဲ့သာသနာနဲ့တွေ့တုံးဓမ္မလီဟုသောမိုးရီကိုခံယူရတာရတဲ့အချိန်မှာရတဲ့လောက်ပါဖြစ်တယ်ခံယူထားပေါ့အိုးချမ်းကိုရနေအိုးသတိကြီးမဖြစ်နိုင်ဘူးလားဖြစ်နိုင်လားဖြစ်နိုင်မှာဘူးကိုရင်နေဦးစင်းနေဝတ်မှဖြစ်မှာဒီတိုင်းဆိုမဖြစ်ပါဘူးအဲ့တော့ကိုရတဲ့လောက်ကြီးလေးနဲ့ကိုအိုးချမ်းပဲလေးအေးရင်ကိုပဲတော်လာပါပြီတဲ့ကလေးညမိုးတနာကြီးရွာပေးလိုက်ပါတယ်ဟုတ်လားလက်ပြန်ကြတော့အိုးချမ်းပဲလေအပြင်ထုတ်ပြီးပါလုံးနေဘူးခံဦးမှာယုံသွားလိုက်ခိုင်သွားလိုက်ဈေးသွားလိုက်နဲ့အဲ့ဒါဘာလုံးမှာလဲအပူခံဦးမှာခံရမတတ်နိုင်နောက်ဆရာတော်လေးလာတော့တခါမိုးပြန်ရွာအဲ့တော့ဆူတူတူလေးဖြစ်သွားလိုက်ပြီးသွားလိုက်နောက်တခါနေဘူးပြန်ခံဩလူဘဝတော်တော်တနာစရာကောင်းမအောင်သူတို့ဟာသူတို့လှုပ်ရှင်တာလှုပ်တယ်အမတရားနာပိဋကအပေါင်းသူတော်ကောင်းတွေမကောင်းမှန်းသိရင်ငါလှုပ်လိုက်ရမှာလေဘာအကြောင်းကြောင့်မှအမှုရာတော့ထုတ်မပြပါနဲ့။လောဘဒေါသမောဟအမှုရာတွေမလုပ်ပါနဲ့။လောဘဒေါသမောဟအပြောအဆိုတွေလည်းမလုပ်ပါနဲ့တဲ့။လောဘဒေါသမောဟအကြံတွေလည်းမကြံပါနဲ့။တကယ်စိတ်ကြီးဝင်လိုက်စမ်းမှလူကြီးဖြစ်အောင်။တကယ်စိတ်ကြီးဝင်လိုက်စမ်းမှမတည်ကြီးဖြစ်အောင်လို့ဘုရားရှင်ကိုတော်မြတ်ကြီးဟောခဲ့တဲ့တရားကိုသဖြင့်ပြန်ဟောပြခဲ့ပါလေ။ခဏိကစပြီးမြင့်မြတ်ကြီးကျယ်တဲ့စိတ်ကြီးတွေဝင်ပြီးတော့လူကြီးတွေဖြစ်မတည်ကြီးတွေဖြစ်ပြီးသီလတမာတိပညာတွေခိုင်မြဲနိဗ္ဗာန်ကိုဆံဝင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်အလုံးမဲ့မိမိတို့ပြုထားတဲ့ကုသိုလ်ကောင်းမှုတွေမိမိတို့မွေးနေ့ကုသိုလ်ရောမိဘကျေးဇူးဆက်တဲ့ကုသိုလ်ရောမိမိတို့အမြတ်ပေးဝေလို့တဲ့မိဟောင်းဖာဟောင်းဆရာသမားဟောင်းတွေကိုအာယုံပြုပြီးတော့ထတုထမြရစီလိုတဲ့စိတ်စေတနာနဲ့ရေဆက်တော်ချအမြဲပြေဝေကြပါကုန်သော